ကျွန်တော်ကဆရာတော်ရှင်ဥက္ကဋ္ဌရဲ့ကျောက်ကွင်းပန်းဝင်တရားရဲ့စကားပြင်ပဲခေါ်ခေါ်ဤတန်းပဲခေါ်ခေါ်ခြေစင်းပဲခေါ်ခေါ်ဘုံတွေ့နေနဲ့စကားနဲ့နဲ့ပြောခွင့်ရတဲ့အတွက်အများကြီးဂုဏ်ယူမိပါတယ်ဒီကိစ္စနဲ့ပတ်သက်လို့ဥထွန်းနဲ့ဒီဒေါညွန့်ကြီးတို့ကအားလုံးကိုစားဆရာတော်အားရောက်ထားတဲ့အတွက်ယခုလိုမှတ်တမ်းတင်အသာလို့ရခြင်းဖြစ်ပါတယ်1936ခုနှစ်ကဤခရိုင်ကျောက်ကွင်းမှာကျင်းပခဲ့တဲ့ဗုဒ္ဓဘာသာနဲ့ဖိယံဘာသာဝါရပြိုင်ပွဲမှာတင်တော်ကဆရာတော်ရဲ့ကပ္ပိယခေါ်ခေါ်နိုင်ငံရေးစကားနဲ့ခေါ်ရင်အပါတော်မြဲပဲခေါ်ခေါ်ဘုန်းကြီးနဲ့လက်အောင်တော့ကပ္ပိယပဲခေါ်တာမှားတော့တာပေါ့အဲဒီလိုကပ္ပိယအရှင်နဲ့လိုက်သွားကြရပါတယ်လိုက်ဖြစ်တဲ့ကိစ္စကတော့တင်တော်ကဆရာတော်ကိုယ်တိုင်ထူထောင်ဖွင့်လက်ခဲ့တယ်ဗုဒ္ဓသာသနာပြုကျောင်းမှာစေရဏဝင်သားဆရာတယောက်အနေနဲ့1932ခုနှစ်ကစလုပ်ခဲ့တော့ဒီပွဲမှာဆရာတော်နောက်မှာဆရာတော်ဟောပြောပွဲမှာကိုယ်ကမဲ့သာဥ္ဇာရံတွေကိုပါထိမ့်သိမ်းရမယ်။မှတ်ရမယ်၊သားရမယ်တောင်းကိုထားဆောင်ရင်လက်ခရခြင်းဖြစ်ပါတယ်။အခုဒီလိုအတန်ခွင့်ရတဲ့ကိစ္စဖြစ်ပေါ်လာတာလဲနည်းနည်းတော့သိရင်ခံရပါတယ်။ဒီသာဥ္ကိုဒီသာဥ္ဆိုတာကကြောက်ခွင့်ရေတော်ပုံသာဥ္ကိုရေးစဉ်အခါကတပါးကနဲ့တပါးကပြိုင်ပွဲမဲ့ပြောခဲ့ဟောခဲ့တာတွေကိုထည့်ရေးဖို့အဲဒီမဟုတ်တော့ဘူးလို့ဆရာတော်ကသဘောရလို့ခံခဲ့တာကိုယခုအဲ့ဒီစာအုပ်ကိုဖတ်နေကြတဲ့ပုဂ္ဂိုလ်အများစုကအဲ့ဒီပွဲတော်ကဘာတွေဟောခဲ့တယ်လဲဘာတွေပြောခဲ့တယ်လဲဆိုတာကိုကြားခြင်းလို့အသာသွင်းညင်ကြတယ်လို့ဆိုတာနဲ့ခုနကကျွန်တော်အစဉ်ခံခဲ့တယ်လို့ဦးထွန်းလည်းအပူပြုတ်ပြီးတော့ပြောပါခဲ့ခြင်းဖြစ်ပါတယ်ကျွန်တော်အနေနဲ့တော့ဒီပွဲကိုလိုက်ရတော့သိဝမ်းလာတယ်ဘာလို့လဲဆိုတော့အလွန်ကြုံတဲ့ခဲတဲ့ပွဲကြီးပွဲတော်မှုလို့ပါနောက်တစ်ချက်အနေနဲ့ကျွန်တော်ပြောရရင်ကျွန်တော်ကနိုင်ငံရေးသမားအဲ့ဒီကတော့သခင်ဆိုတော့ဒီတစ်ချက်အစိုးရကနေထဲတဲ့နေရာမှာအသုံးပြုတဲ့ဘီသုံးလုံးလက်နဲ့ပါအဲ့ဒီဘီသုံးလုံးလက်နဲ့ကိုအကျယ်ကျယ်ပြောရရင် Bible စာမချစာ Bottle Slim Bennett နာဆိုဒီသုံးချက်မှာဒီလက်နဲ့သုံးပါမှာတပါးဖြစ်တဲ့ Bible ကိုရိုက်ကျူးရတဲ့ပွဲကိုလို့ကျွန်တော်ကတော့အတော်ကိုဝမ်းရောက်ခဲ့တယ်။ကျွန်တော်အနေနဲ့ဘာသာရေးအနေနဲ့ကြည့်ကြရင်တော့ကျွန်တော်ဟာဉာဏ်နဲ့စိတ်ထားဉာဏ်နဲ့လို့ပြောခြင်းပြောမှာပေါ့လေ။ဒါလို့ကျွန်တော်ကနိုင်ငံရေးအနေနဲ့ကြည့်တော့မှဒီပြောရတဲ့စကားပါ။ဒီပြိုင်ပွဲကိုကျွန်တော်တို့ကြွားရရဖို့ဆရာတော်ဟောခဲ့ပုံတွေကိုမပြောမိကျွန်တော်ကဒီပြိုင်ပွဲဖြစ်လာရတဲ့အကြောင်းကိုတော့အနုသတိစွာချင်သေးတယ်။လောကမှာတစ်ခါတကယ်ဖြစ်ပြာစိတ်ကူးရင်တန်တော်ကြီးဆန္ဒတည်းဆိုတယ်လို့ဒီဝါရပြိုင်ပွဲဖြစ်လာတဲ့အကြောင်းကလေရိုးရိုးကလေးနဲ့သိပ္ပါဝင်သားပေါ်ရတော့ပါလေဒီပြိုင်ပွဲမစမီတလားတော့ကစူပါတော့ခင်ဗျာပြိုင်ပွဲက1936ခုနှစ်မေလတရမှာကျင်းပါရတော့1936ခုနှစ်မလာအီဒီလာအတွင်းတော့ပါပြီးခရိုင်ဝတိကံနဲ့ကျွန်တော်တို့ရဲ့သမိုင်းဝင်ကြောက်ခွင့်ရမှာရှိတယ်အင်းတောင်တင်းတောင်အတွက်မှာဗုဒ္ဓဘာသာနဲ့ခရိယဘာသာဘေဝါရအကောင်းငယ်မကောင်းငယ်ပါတယ်မပါတယ်ဆိုတဲ့ပြဿနာကိုအဆုံးဖြတ်ပြီးဖို့ကိစ္စတခုပေါ်ပေါက်လာခဲ့ပါလေဒီကိစ္စကလူတစုနဲ့တစုတောင်းနဲ့တောင်းတပင်းနဲ့တပင်းဖြစ်ရတဲ့ကိစ္စဟုတ်ပဲအခုနကကျွန်တော်ပြောခဲ့သလိုအင်းတောင်တဲ့အတွက်မှာလင်းနေမရစကြကစတင်ဖြစ်ပေါ်လာခဲ့ရတဲ့ကိစ္စဖြစ်ပါတယ်ဖြစ်ပေါ်တော့ဒီရောကတကြီးဥဆောင်ဒီရောကတကြီးကဥဆောင်တဲ့သူသမီးကသူသမီးရောသူရောကချင်းလူမျိုးကြီးပဲဒါပေမဲ့ကိုယ်ကိုယ်နဲ့ဘာသာချင်းကြတော့မတူကြပါဘူးဥဆောင်ကဗုဒ္ဓဘာသာသူသမီးကခင်ဗျာဖြစ်ပါပဲအဲ့ဒီတော့ဥဆောင်တို့အိမ်ဟာဘာသာရေးနဲ့ပတ်သက်လို့နှစ်ဖက်စာခံနေရတာကိုဥဆောင်ကစဉ်းစားမိတယ်ဒါပေမဲ့ဥဆောင်ကစာကတ်တာမဟုတ်ပါဘူးသူကလက်တွေ့ခံစားရတဲ့ဘဝကပြီးတဲ့အသိဉာဏ်ပေါ့သူတို့ရောမှာဗုဒ္ဓဘာသာဘုန်းကြီးကျောင်းမရှိတော့အာရန္ဒုဘုန်းကြီးကျောင်းကျွလာရင်ဥရောဟာတတိနဲ့တတိဗုဒ္ဓဘာသာနဲ့ဖြစ်တဲ့သူကသူ့ဝိင္ကိုထိုက်ထိုက်လာတော့တာပဲလေတခါခင်းညာဘာသာဘက်ကဓမ္မဆရာတို့ဘာတို့ညာတို့ဆိုတဲ့သာသနာရေးဆိုင်ရာပုဂ္ဂိုလ်တွေကလာကြပြန်တော့လေတတိကတော်ကခင်းညာသူတဲ့အနေနဲ့သူတို့အိမ်မှာကျဲကြပြန်တော့ဘို့အဲ့ဒီတော့ဗုဒ္ဓဘာသာဘက်ကစာခင်းညာဘာသာဘက်ကစာနဲ့နှစ်ဖက်စာခံလို့တော့မဖြစ်ဘူးဘာသာတဲ့တစ်ဖက်တဲ့အစားခံရမှာတော်တော့မယ်သူပြီးတော့သူစနီးနဲ့သူကဲ
မင်းနဲ့တုတ်တော့တဘာသာပဲဖြစ်မှာတော့မယ်အဲ့ဒီတော့သူကလည်းမင်းဘုရားသူကလည်းမင်းကိုဘုရားဘာသာကခေးရဘာသာတဲ့ပါတဲ့အကြောင်းမပြောလဲမပြောနိုင်ဘူးပြောလဲမပြောတတ်ဘူးမင်းကလည်းသူ့ကိုသူ့ငွေရကပါလာတဲ့ဘုရားဘာသာအတွဲကိုဖြုတ်ပြီးခေးရဖြစ်လာအောင်ဟောလဲမဟောနိုင်ပါဘူးပြောလဲပြောနိုင်ပါဘူးအဲ့ဒီတော့မင်းဘက်ကလည်းခရီးရန်ဘာသာကောင်းကြောင်းကိုဟောနိုင်ပြောနိုင်မဲ့လူကိုရှာပြုတ်ဘက်ကလည်းဘုရားဘာသာကောင်းကြောင်းကိုဟောနိုင်ပြောနိုင်မဲ့လူကိုရှာတော့မယ်လို့ပြောပြတယ်ခင်ဗျအဲ့တော့တတိကရောကလည်းငါတို့ခရီးရန်ဘာသာဘက်ကဒိဋ္ဌနိုင်ရမယ်သခင်ယေရှုဘုရားဟုတ်နဲ့ပေါ့ဗျာအဲ့လိုဒိဋ္ဌနိုင်ရမယ်လို့ဒိဋ္ဌယုံကြည်ကြည်သူတို့ရွာကခရီးရန်ဓမ္မဆရာဦးစုတော်ကိုကူးစီးကောင်းဆောင်ထားတယ်အဲ့ဒီလိုသူ့ဘက်ကဥရှိအောင်ကိုခေါင်းဆောင်ထားပြီးကျွန်တော်တို့ဘုရားဘာသာဘက်ကဒီကြီးဥလောင်ကသူ့ဘာသာသူတာဝန်ယူပြီးဂတိထားကြတယ်ထားတဲ့ဂတိကတော့သူ့ရွာမှာဘုရားဘာသာနဲ့ခရီးရန်ဘာသာဝါရပြိုင်ပွဲပြုလုပ်ကြအောင်ဒီဝါရပြိုင်ပွဲမှာဘုရားဘာသာကနိုင်ရင်ဒီကြီးကတော့ဘုရားဘာသာဘက်ဝင်ရမယ်ခရီးရန်ဘာသာကနိုင်ရင်ဒီကြီးဥလောင်ကခရီးရန်ဘာသာဘက်ကိုဝင်မယ်ဆိုတဲ့ဂတိစာချုပ်လုပ်ကြတယ်ဒီတော့ဆုံးတဲ့ဘက်ကနိုင်တဲ့ဘက်ကိုအောင်ပွဲခံဖို့ငွေ90ပေးရမယ်ဆိုတဲ့အချက်လည်းပါသေးတယ်။ဦးလောင်ကသာမတတ်တော့လက်မဝေပုံစံနှိပ်ရတာပေါ့။တကြီးကတော့ဘက်ကတော့ဦးရွှေအောင်ကလက်မထိုးပဲ။အဲလက်မထိုးတယ်။အဲ့ဒီဂရိစာချုပ်ကိုဦးလောင်ကယူကြည့်။ဝတိကနဲ့အလိုတော်ရဆရာတော်ကြီးသွားပြီ။ဘုရားဘာသာဘက်ကတရားဟောမယ်ပြောမယ်ပုဂ္ဂိုလ်တွေကိုရှားပေးပါလို့ဦးကတ်တော်တာပေါ့။ဆရာတော်ကြီးမှလည်းရှားမပေးလို့မဖြစ်တော့အဲ့ဒီနယ်မှာရှိတဲ့ဘုန်းကြီးကျောင်း200ကျော်လောက်ကတကြောင်းနှစ်ကျပ်စီအလူငွေကောက်ခံတော့ရတဲ့ငွေ400ကျော်500လောက်ရနဲ့ခေးရံဘာသာဘက်ကသက်ဆံကပေါ်တော့ဒီဝါရပြန်ခွဲအတွက်ဘယ်လောက်ဈေးအကုန်ကျခံနိုင်လို့တော့မသိဘူးပေါ့ဒါနဲ့အလူတော်ကြီးဆရာတော်ကြီးကဒီငွေတွေနဲ့ဘုရားဘာသာဘက်ကတရားဟောမဲ့ပြုမဲ့ပြောမဲ့ပုဂ္ဂိုလ်တွေကိုလိုက်ရှာလိုက်တာလိုက်တာရှာတယ်ကြရဲဆိုတဲ့စကားဗမာပြည်နေရာအနာပြနာမည်ကျော်တဲ့ဓမ္မဂရိကသာယာဝတီဆရာတော်ဦးကြီးရတို့သာရှိတဲ့ပုဂ္ဂိုလ်တွေစီကိုသာအပေးလူတွေတို့သံချိုးတွေရောက်နဲ့လုံနေရတာပေါ့ဒါပေမဲ့တကယ်အကြီးတကယ်ကျတော့ဗုဒ္ဓဘာသာဘက်ကဘာလို့တိုက်ပြီးမဲ့ပုဂ္ဂိုလ်လည်းမပေါ့သာသာလုပ်ပြီးတိုက်မဲ့လူလည်းရှားမလို့ရှိနေရတာပေါ့ဒါနဲ့အလိုတော်ရဆရာတော်ကြီးအပြာအဲ့နေတဲ့မှာအောင်လာမှာဆရာတော်ရဲ့ကျောင်းခွဲအနေနဲ့ဘုရားသာသနာပြုအလေရန်ကြောင့်ဖွင့်ထားတဲ့ဆရာတော်ဥမာနန္ဒကဝတိကနယ်သူနယ်ကိုသူကိစ္စတစ်ခုရှိလို့ကြွားသွားတော့အလိုတော်ရဆရာတော်ကြီးနဲ့တွေ့တယ်။ဆရာတော်ကြီးကအကျိုးကြောင့်ပြောပြတော့ဥမာနန္ဒကဒီကိစ္စမှာတောင်းတွင်းကြီးဆရာတော်ရှင်ဥက္ကရာအသိဉာဏ်ဆုံးပုဂ္ဂိုလ်ဖြစ်ပါတယ်။အားလေတကယ်ကိုကိုးလို့တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်လို့ပြန်ရောက်ထားတယ်။အဲ့ဒါနဲ့ဆရာတော်ကိုပြင်တာပါပဲ။ဒါနဲ့ဆရာတော်စီကိုဥမာနန္ဒကြွလာကြည့်အကျိုးကြောင့်ပြောပြီးပြင်ပါလေဆရာတော်ကဒီပွဲမှာတိုက်ဖို့တတ်တာပြုပါလေဒီတတ်မှာတန်မှုကဆရာတော်ပေါ့ပါဝင်တဲ့သက္ကံကကတော့ကျွန်တော်တို့ကြောင်းလာကြည့်ပါပဲဘယ်သူတွေလဲဆိုတော့ဆရာတော်ဥဒ္ဒတာအခုကြောင်းကြောင်းနဲ့ဝတ်တခြင်းမှာဆရာတော်ဖြစ်နေပါလေဒုတိယကတော့ဆရာတော်ရှင်ရိယဓမ္မဒေါက်တာအင်ဒီကပြဿနာကိုဖြေတဲ့ပုဂ္ဂိုလ်ပါကျွန်တော်ဘာသာပြန်ထပ်တဲ့သာဟုတ်ပါပဲအဲ့ဒီဆရာတော်ကတော့မက္ကစီကိုပြည်မှာဗုဒ္ဓဘာသာနာပြီးရင်အခုပြန်လောတော့ပါတယ်။ Now တတိယကတော့ကျွန်တော်တို့ငယ်ငယ်လေးကဆရာချင်းနဲ့ကျွန်တော်တို့စာလဲသင်တဲ့ရုပ်ကြီးစိတ်ကလည်းတွင်းပေးတယ်။တောင်တွင်းကြီးမျိုးမြန်မာပညာရှိဆရာကြီးဥက္ကုဖြစ်ပါတယ်။သူလည်းကျွယ်လွန်တော့ပါတယ်။ပြီးတော့ကျွန်တော်ရဲ့အလုံးသက်သား၄ယောက်ပါတာပေါ့အဖော်ရှင်တွေကတော့တောင်းတကြီးနာမည်နဲ့ရောရဆရာတော်ဥက္ကလျာဏနဲ့တာဘုမလောဘုဒ္ဓရာဆရာတော်ဥက္ကုမလာတို့ဖြစ်ပါတယ်ဆရာတော်ဥက္ကုမလာကိုလူတော်ဆရာတော်ပြင်တာပဲလားဆရာတော်ပြင်တာမဟုတ်ဘူးခေးကြုံခေးကြုံဒီတသားလေးယောက်ဘုံမှုတယောက်ပါတဲ့တအတွက်အလွန်အားရစရာကောင်းတာခီးစိတ်ငါးချက်ရပါတယ်။ဒေါင်းတွင်းကြီးမှအာရလန်တိ၅သိန်းသူ့ပေါက်တဲ့တတိယဥပဒေက15ချက်ရှိပါတယ်။အဲ့ဒီငွေ20နဲ့ကျွန်တော်တို့
တတ်ထွက်တာပါပဲဘယ်နေ့ဒီတာအောင်လာကိုကြည့်တဲ့တည်းဆိုတော့ဧဒီလ28ရက်နေ့မှာကြည့်တဲ့ပါတယ်အောင်လာမှာဧဒီလ28ရက်28ရက်နေ့နေ့ရက်နားပါတယ်နားနေတဲ့အတွင်းအောင်လာမှာရှိတဲ့မြောက်ဝီဆရာတော်လူတွေဥမ္မလာပြီးနေ့ရက်နဲ့နေ့ညတိတိဆရာတော်နဲ့ဆရာတော်ရဲ့ပညာကိုစမ်းပါတယ်စမ်းပုံကတော့ဆရာတော်ကအဲ့ဒီအခါတုန်းကသင်းကျိုးမြောက်ဝီဆရာကြီးဥမ္မဆိုတာတော့အများကြီးတဲ့အတိုင်းတော်တော်ဟုတ်သူကဒီနိုင်ငံအဝှမ်းပေါ်ဒီနာမည်ရထားတဲ့ပုဂ္ဂိုလ်ဆိုတော့ဆရာတော်ကိုသူနှဲရင်လို့နှဲပါတယ်ဆရာတော်ဘယ်လိုနှဲတော့ဗျာဘယ်လိုပါလဲဝါရဆိုင်ရာတွေအားလုံးသိရတယ်ဘုရားဘာသာဘက်မှာအရှင်မပြေတဲ့တရားတွေအကုန်လုံးရောက်အရှင်ပြေအောင်ပြောပါဆက်ဆက်ပါဆက်စားမရှိတဲ့တရားတွေကသူကတော့ဒီဘိဓကသုံးပုံကြွန့်ကျင်ထားတဲ့ပုဂ္ဂိုလ်တွေဆိုတော့ဘယ်ပုံနဲ့ဘယ်ပုံဟာဘယ်စုံနဲ့ဘယ်စုံဟာဆန့်ကျင်နေတယ်အဲ့ဒီဆန့်ကျင်နေတာကဘုလိုပြည်ရာစသည်ဖြင့်အဲ့ဒါလေးအကုန်လုံးသူဆုံးအဲ့ဒီဆရာကြီးကဘုံနဲ့ဘတ်တယ်လို့ကျွန်တော်အနေငယ်တော့သင်ခံကျင်ပါသေးတယ်ကျွန်တော်လည်းအဲ့ဒီကတော့ငယ်ငယ်လူကစိတ်ဆက်ဆက်ဒါလို့ကျွန်တော်ဝိတာရဲ့အဝိစားလည်းပြောအောင်မယ်။ဘုံမတံစီစဉ်လုံးကြီးနဲ့အပေါ်ကဒီနည်းကြီးကျွန်တော်ဝတ်သွားပါလေ။ဒီကလည်းသုခပါရဲ့။ဘာဝရာလည်းကျွန်တော်တို့ဆရာတစ်ပည့်ကြီးဘာလေးကြီးကဘာကြီးသွားတော့ဆိုတော့စာအုပ်ရောအဝိစားရောထည့်တယ်။ဘာတလို့ပါသွားလဲ။အညာသာပြီပြီပေါ့ခင်ဗျာ။အဲ့တော့ညောင်ရီဆရာကြီးကဆရာကြီးကတော့တကယ်ဆရာတော်လျှောက်တဲ့အခါမှာသူကဒီလိုချိန်ပဲလက်ကတည်းကပေါ်မှာဒီကရက်ကိုစွတ်တမ်းနဲ့ပေါက်ခါတော့ပြီးတော့နေရင်လို့နေတော့ကျွန်တော်တော့လည်းသိကွာဒီကြားတဲ့ဆရာကြီးကမောလို့အဲ့ကောင်ကရေတစ်ခွက်ခါပေးသားတယ်ကျွန်တော်ခဏဘာလို့ခါပေးရမလဲခဏပါခဏထားတော့ပါဆရာကျုပ်သာမနေဘူးလက်တော်တော်အားသင့်သွားတယ်ဒီကောင်ဘယ်လိုကောင်လို့တို့ပြီးတော့ဟုတ်လားအဲ့တော့သူကနေတာနေတဲ့အစီအစဉ်ကပြောကုန်ကဆရာတော်ကိုကိုတော်ကတော့နေတော့မနိုင်ဘူးကိုတော်ကတော့နေမှမနိုင်ဘူးလေသူကလောက်ခါနောက်ဆုံးကြတော့မှဆရာတော်ကိုကျွန်တော်လျှောက်ကြည့်တော့မင်းတို့ကြီးမိသွားပါပြီกว่าတဲ့ဒီအတိုင်းဆိုရင်ကိုတော်နိုင်မလို့ဆရာတော်ဘုသူပြောထုတ်လိုက်ကြောက်ထုတ်လိုက်အဲ့ဒီကြတော့နောက်29ရက်နေ့နန်းနဲ့အောင်လာမကျွန်တော်တို့ထွက်ပါတယ်ညဝဲမြေတော်ကြောင်းမှာတရားဟောတယ်အဲ့ဒီနေ့ပဲခရီးရန်ပဲမှာမြန်မာပြည်ရရမှာခရီးရန်ပဲဆိုင်ရာဓမ္မဆရာများသာဝနာ့ပြုပုဂ္ဂိုလ်များဝဲမြေတော်ကြွားကိုဖျက်သွားတာမြင်လိုက်ရတယ်အဲ့ဒီတည်းမင်းအင်္ဂလိပ်မှာကြည့်တယောက်လဲပါသွားတယ်အားလုံး28ယောက်ပါကျွန်တော်ရည်တွေ့ထားပါတယ်အဲ့ဒီကတော့ကျွန်တော်စိတ်ထဲမှာအားတော်ငယ်ပြီတဲ့တို့ကတော့လာတာတက်ကအဟလဲမပါဘူးသုတ်သုတ်ပဲပဲပကာဝနာလဲမရှိဘူးဟုတ်လားလာရန်တော့လဲဘုန်းကြီးအားလုံးအပေါ်ရောပါရောဆရာတော်ဆရာတော်အားလုံးက၅ပါးနဲ့လူက၂ယောက်အဲ့တော့ဟုတ်ကလာလိုက်တာကြာကြာနာနာခန့်ခါညာညာကြိုးရဲဆိုးရဲလူတွေနဲ့ဆိုတော့ကျွန်တော်တော်တော့ကိုအားငယ်ပြီးတယ်စိတ်ထဲနဲ့မခံချင်စိတ်အတော်ပြင်းကြံတာဖြစ်မိပါတယ်။နောက်အဲ့ဒီနေ့ညဝဲမြေတော်ကြောင့်ပါဆရာတော်တပည့်တော်တို့ဘက်ကဘုရားတရားဟောပါလိမ့်ကြ။ဘုသူကြာရူရိယာတမ။အဲ့ဒီမှာဟောပြီညဆန်းနိုင်သူတို့အချိန်မရှိကြတဲ့ဦးစင်ကိုလည်းဟောရအောင်နောက်ကျွန်တော်တို့အဲ့ဒီမှာ29ရက်နေ့ညဝဲမြေတော်မှာတရားဟောပြီးတော့30ရက်နေ့ဝဲမြေတော်မှာလဲနဲ့ကျွန်တော်တို့ကိုအဲ့ဒီကြတော့မှာစီတော်နဲ့လဲရင်နဲ့ကျွန်တော်တို့ပို့ပါအဲ့ဒီကြတော့ကျွန်တော်နင်းနဲ့အတက်သွားမိတယ်တို့ဘုရားဘာသာတွေကလည်းခန်းခန်းနာနာဆိုပြီးအတက်မိတာပေါ့လူကတော့နေတယ်နေပြီလို့လဲရင်ပေါ်မှာ6ခါတော့လဲရင်ပေါ်မှာကော်တော်တွေဘာတွေခင်စီတော်နဲ့ဘာနဲ့ဆိုတော့နင်းနဲ့ဟန်ကြပါတော့ဗောအရင်တနေ့ကသူတို့လာဖို့နဲ့ကျွန်တော်တို့ရောက်ပုံစိုက်စားကြည့်တော့ဒေါ်တော့ကိုစိတ်ပြည့်နေကြဘူးနောက်30ရင်းနေ့ညကြောက်ကွင်းရောက်တော့ကြောက်ကွင်းမှာခင်းရံပဲမှာဟောပြောမဲ့ပုဂ္ဂိုလ်များနဲ့ဟောပြောပွဲအစီအစဉ်များကိုကြီးနိုင်ဆွေးနွေးကြပါတယ်ညကြောက်ကွင်းမန္တမှာပဏာမအနေနဲ့ဟောပြောကြပါသေးတယ်အဲ့ဒီကြားထဲမှာဘသူမှမပြိမဖိတ်မခေါ်ပဲဒီဟောပြောပွဲစားတဲ့ဖားလိုက်ရလို့ဆိုပြီးပသိင်ကစိတ်ကိုရောက်လာပါတယ်ဒီစိတ်ကိုရောက်လာတဲ့
ဟုတ်ကတော့ကျွန်တော်တို့ငငယ်တုန်းကဆရာဖြစ်ခဲ့တယ်ဆရာဦးပြီပါသူကလည်းခရီးရန်ကနေပြီးတော့ဘုရားဘာသာဖြစ်လာတဲ့ပုဂ္ဂိုလ်ပါကျွန်တော်တို့ငငယ်ကျွန်တော်တို့တောင်းတွင်းကြီးရဲ့အစိုးရကြောင့်ပါသူကဆရာဖြစ်နေလို့ပြီးတော့နောက်အဲ့ဒီကနေမြို့စာမွဲသူဝင်ပါတယ်အဲ့ဒီမြို့စာမွဲဝင်ပြီးတော့မြို့တစ်ပါမြို့လူရာနေတော့နောက်လည်းသူပဲရောက်သွားမှမသိဘူးနောက်ပိုင်းကျတော့သူအဲ့ဒီတော့ပသိန်ကပြေးလာပြီးတော့မင်းစီတော်ပါအာဒါဆရာတော်သူလျှောက်ပါလေသတင်းသာရဲမဲ့တပည့်တော်ဒီဘွဲအကြောင်းလည်းတွေ့တယ်တပည့်တော်တွေ့တွေ့ချင်းခုအပီလိုက်လာတာပဲဒီဘွဲမှာတပည့်တော်လည်းဟောပြောဝင်ပြေးပါဆိုတော့ဆရာတော်ကလည်းဝမ်းပန်းတစ်ပါးနဲ့ပဲသူဟောပြောဝင်ပြေးပါနောက်သူလည်းအဲ့ဒီနေ့ညမှာပဲဆရာတော်ဥဒ္ဒရဥရိယဓမ္မတို့နဲ့တွေ့ပြီးဘနာမတရားပေါ်ဟုတ်ခဲ့ပါလေနောက်ဖက်သဘောတူညီချက်ရမေလ3ရက်နေ့နာနဲ့ခွန်သာကြီးမှာဟောပြောဝင်စလို့ပါလေဘုဒ္ဓဘာသာဘက်မှာတောင်းဘူးလောကုတ္တရာဆရာတော်ဥက္ကမလကသဘာပတိခရိယံဘက်မှာခင်းစိန်မျိုးခရိယံကျမ်းစာပင်ကြောင့်ရောင်းဆရာကြီးဥရှင်မင်္ဂသဘာပိအဖြစ်နဲ့ဒီဆောင်ရွက်ကြပါတယ်။နောက်သဘာပတိမင်းကို15မိနစ်စီလောက်ဟောကြပါတယ်။ခရိယံဘက်မှာဟောတဲ့ပုဂ္ဂိုလ်များကတော့တကယ်ဘုဒ္ဓဘာသာဘုန်းကြီးဘုရားတော်ကစာတတ်ဟောကောင်းအပြောကောင်းများဖြစ်တယ်။ဓမ္မဆရာမဟာဥဒ္ဒတဲ့နဲ့ရံကုန်ဥဒ္ဒတဲ့ဒီပြင်ဗမာပြည်မှာအကျော်ပေါ်လေရင်းစဉ်ဓမ္မဆရာတစ်ယောက်ပေါင်း၄ယောက်ဖြစ်ပါတယ်။မဟုတ်တဲ့အကြောင်းကျွန်တော်နည်းနည်းပြောချင်ပါတယ်။ကျွန်တော်လည်းငငယ်လေးကနိုင်ငံရေးသမားထုတ်လာခဲ့တော့စကားပြောကောင်းတဲ့လူတွေအများကြီးတွေ့ပါတယ်။ဒါလို့စကားပြောတဲ့နေရာမှာနိုင်ငံရေးသမားကတနေရာတွေကနေသတိနဲ့မောက်ကြပြီးအပန်းကိုအနိုင်အမြင့်နဲ့ဟောလို့ဥဒ္ဒရင်ကဘယ်လိုတော့မကဘူး။ဥဒ္ဒရင်ကဒီခရိယဘာသာဒီဗုဒ္ဓဘာသာကြောင်းပါတယ်။ဒါလို့ခရိယဘာသာပါဠိကောင်းပြီးသိကောင်းပြီးအလွန်ကောင်းပြီးဆိုတော့ကောင်းပြီဆိုရင်အပ္ပရနေတယ်ခင်ဗျာ။ပါးလေးကောင်းပြီဆိုရင်တွေ့ခုံလိုက်ပြီ။ဟုတ်လား။အလုံးကောင်းပြီတွေ့ခုံတယ်။သိကောင်းပြီတွေ့ခုံတယ်။ခုံခုံပြီကိုဟောတယ်လို့ပါ။ဒီစာလက်တတ်တဲ့စကားပြောမှလည်းတခါတော့ပြိဿကသူ့ကိုကြည့်ကြည့်လာအောင်မကြည့်မပြောင်းကိုဟောတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။ကျွန်တော်တို့ကအမှတ်ပညာထားပြီတဲ့။ဒီလိုစကားပြောတော့တော်ကောင်းတဲ့ပုဂ္ဂိုလ်တယောက်ပဲလို့။အဲ့ဒီကျွန်တော်ငငယ်ရဲကသူ့ကိုမှတ်ပြီပါတယ်။နာနာတိုင်းကြတော့တပည့်တော်တို့ဘက်ကဘသူတွေဟောပါသေးတယ်ဆရာ။နာနာပိုင်းမှာသူတို့ကပြည်ရှင်ရိယာသမောပြီးတော့ကိုအိုးရှိအိုးရှိအုံးရှိသုံးယောက်နောက်နာနာပိုင်းပွဲသိမ်းကြည့်တဲ့နောက်40ဆယ်နာရီမှာပွဲပြသွားပါတယ်ဆရာတော်တပားတယ်လားဟုတ်ပါလားဆရာတော်တပားနေ့လေနေ့လေ7နာရီကစပြီးတော့7နာရီထိကတော့ဆရာတော်တပားတယ်ဟုတ်ပါလေဒီပြီးကနေ5မိနစ်လောက်ကြာတော့မှဆရာတော်ကကျွန်တော်နဲ့အတူပါလာတဲ့သူလည်းဟောမလို့ဟန်ပြင်းလာတဲ့ဆရာကြီးဦးကွန်ကိုဟောမလားဆိုတော့ဆရာကြီးကလည်းနိုင်ကြည့်လိုက်တော့အချိန်မရှိတဲ့အတွက်ဆရာတော်ပဲဆက်ဟောပါဆိုတော့နောက်ဆုံးဆရာတော်တော်ပဲဒီနေ့ခင်းလို့ပေါ့လေ2နာရီတည်းဆရာတော်ကြီးခေါ်တော့ပါလေဆရာတော်လည်းဟောပြီးတော့အိမ်တော်ရှိအိမ်တော်ဗုဒ္ဓဘာသာဘက်ကိုပြောင်းလာပါလေအဲ့ဒီနောက်ခင်းရံဘက်မှာဘုရားဟောမဲ့လူတွေလည်းထလိုက်ရောလူတွေကထပြန်ကုန်ကြမယ်လို့လုပ်ပါတယ်ဆရာတော်ကသုံးအောင်လားထောင်ပါလို့မေတ္တာရခံလို့ညှိသွားပြီးနောက်ဆုံးကျွဲပြီးတော့အိမ်တော်ပေါင်း80ဗုဒ္ဓဘာသာဘက်ကိုပြောင်းလာကြပါတရားဝဲပြီးတော့ရာဇဝင်ကြီးပြေရာဇဝင်ကြီးဦးကျင်ကဆရာတော်ကိုသူ့နေရာပြင်ပြီးဗာမားလျှောက်ထားပါတယ်ဆရာတော်ဝါလာပြိုင်ကွယ်အစိုးရတော်ဝင်နဲ့လာပြီးတော့အုပ်ချုပ်ပါတယ်အုပ်ချုပ်ရပြီမဲ့လို့ကိုကဘုရားဘာသာသူတော်ခရိယာဓမ္မဆရာကြီးကိုနိုင်အောင်အချိုးကျကျတွဲနိုင်မယ်ဘုန်းကြီးနဘာသာလုံးသွားကျင်တဲ့ဘုန်းကြီးဗမာပြည်မှာရှိကိုမရှိဘူးလို့ဒီလိုထင်တယ်။အဲ့တော့စိတ်ထဲပူးနေတာတို့ကဟုတ်ပါအောင်ပါ့မလား။တို့ကဟုတ်ပါအောင်ဟုတ်ပါမလား။တော်ရည်ရည်ဘုန်းကြီးတွေကရထောင်ရလဲဟောတဲ့လေမျိုးနဲ့လာရင်ခက်ခဲရကြီးရဲ့လို့ဒီစိတ်ထဲမှာတွေးနေတော့ဘုရောတပတ်ရောက်လာပြီးတော့ဒီလိုပြောတယ်ဆိုဒီလိုတော့အဲ့ဒီအလုံးကြီးကကြာသွားတယ်။အဲ့ဒီလူကဝမ်းမြောက်ဝမ်းသာတယ်လို့ပြောတယ်။အ
ဲ့ဒီတော့ဟောပြောပွဲမှာကျွန်တော်တို့ဘက်ကရိုးရိုးဗုဒ္ဓဘာသာကျမ်းစာအုပ်တွေကိုယူပြီးဗုဒ္ဓဘာသာစာတွေပါဠိတော်တွေဇတ်တော်တွေနိဗ္ဗာန်တော်တွေကိုယူသွားပြီးအဲ့ဒီဟာတွေပေါ်မှာခြေကုပ်ယူပြီးဟောမယ်ဆိုရင်ဗုဒ္ဓဘာသာကျမ်းစာရိုးရိုးကိုကောင်းကောင်းတတ်ပြီးလူပြန်တော်ပညာရှိတွေဖြစ်ကြတဲ့ဓမ္မဆရာတို့ရဲ့အစွဲကြားမှာကျွန်တော်တို့ဘက်ကတားနေနေမှာမှာပဲဒါပေမဲ့ဒီဘက်ကသူတို့မျောမှန်းထားသလိုဒီစာအုပ်ကြီးတွေတော့မှယူမသွားပဲဒေါက်တာလုကာစ်ကြီးတဲ့ Astronomy of the Bible တို့ကမ္ဘာနာမည်ကျော်ဗိဓမာကြီးဗိဓမာဆရာကြီးတစ်စုဖြစ်တဲ့ Thomas Paine ရဲ့ Age of Reason တို့ဆိုတဲ့စာအုပ်မျိုးတွေ The Law of the Cross ဆိုတဲ့စာအုပ်မျိုးတွေယူသွားပြီသူတို့ဘက်ကလူတွေကိုအဲဒီစိတ်ပါနီးကြကြစာအုပ်တွေကိုပြလိုက်ကြတဲ့ကသူတို့ဘက်ကမျက်လုံးမျက်စာပြုတ်ပြီသူတို့အစွဲကြားထဲမှာကျွန်တော်တို့မကားပဲကျွန်တော်တို့အစွဲကြမှာသူတို့ကားကြတော့ပဲဆိုတာကိုအကဲခံကြပါလေဒီဝါရတဲ့မောဟပမတိမပထမဆုံးနေပထမဆုံးနဲ့ပထမဆုံးနောက်ဆုံးနဲ့နောက်ဆုံးကြိမ်ပဲဖြစ်ပါလေအဲဒီနောက်ဘယ်လို့မှစိန်ခေါ်လို့မရတော့ပါဘူးဆရာတော်ကလည်းပဲဒီချိန်မှစပြီးတိုးတက်ရေးပြုပြင်ရေးဟန်တာဝီဘာမကြာနဲ့စတဲ့မဂ္ဂဇင်းဂျာနယ်တွေမှာဆရာတော်ဝဲနဲ့တမျိုးဘုန်းကြီးတာဆိုတဲ့နာမည်နဲ့တူမျိုးမျိုးစာပေတွေအများကြီးရေးခဲ့ပါလေဒီတရားမို့ရဟိုတော့တော့အလွန်ကြတဲ့ရေရှားအစာရှားတဲ့ဒေသမှာကျင်းပရပြီမယ်ပထမ7ပင်ထိုးထားတဲ့မန္တကြီးမဆန့်တော့73ပင်ပတ်လဲမန္တကြီးချဲ့ထိုးရပါလေအနီးနာကဘုရားဘုရားကြီးကဆိုစားတော့ဘုရားဆိုင်တွေဒါပြီးဖွင့်ရောင်းကြပါလေတရားဘုရားကြီးနေ့မှာစားစားဆိုင်ပြီအလုံးအစအစပြတ်သွားပါလေ။ဘာဖြစ်လို့ကျွန်တော်ဒါသိလို့ဆိုကျွန်တော်တို့လည်းတရားပွဲပြီးတော့ကျွန်တော်တို့ဗုဒ္ဓဘာသာဘက်ကတရားဝဲအပြီးဆရာတော်အနာတဲ့အချိန်မှာသာသာရှိလို့အပြင်ထွက်ပြီးတော့စားမလို့ထွက်တော့ဘာမှမရတော့ဘူး။နောက်နေ့လည်းကျတော့ရေပြတ်သွားတယ်။ကျောက်ကွင်းရာအနီးမှာရေတွင်းလေးတွင်းမှာရေကုန်ပြီးတော့ဂျွာနီးကျုပ်ကဂျွာများမှာရေစီများနဲ့ရေလာဖို့ကြပါလေ။အဲဒီနောက်တနေ့ကျွန်တော်တို့ဆရာတော်နဲ့ဆရာတော်ကျွန်တော်တို့အပေါ်ရအင်းရကြွာကြွာရောက်ပြီးတော့နောက်တနေ့ဆရာတော်ကိုပြေကလက်ဖက်စုလက်ဖက်ကြောင့်ပွဲစားကြည့်ဥစ္စာတော့ကလာပင်ပြီးလိုက်ပါသွားပါလေကျွန်တော်တို့ကတော့တောင်းတွင်းပြန်ခဲ့ပါလေဒီလိုကျွန်တော်တို့မှတ်တမ်းတင်အသံတွင်းပြုတ်တဲ့နေရာမှာဒီမှတ်တမ်းတင်အသံတွင်းကိစ္စဖြစ်မြောက်ကျိုးပန်းတဲ့ရန်ကုန်မြို့ဘာရွက်ဗမာသစ္စာကျွန်တော်လုံးဝမိုက်ရှင်ဦးထွန်းလင်းတော်ညွန့်ကြီးနဲ့ကွာဒီခုကြွားရောက်လာနားထောင်နေဓမ္မမိတ်ဆွေအပေါင်းကိုကျွန်တော်ဒေသဆိုအကျဉ်းဆုံးတင်ပြောင်းပြောပြီးဒီလိုချုပ်ပါတယ်ကျွန်တော်ပြောပါအခုကျွန်တော်ဏိဒာအနေနဲ့ပြောပြတဲ့နောက်ဆရာတော်ဆက်ပြီးတော့အဲ့ဒီကြောက်ခွင်းမှာဆရာတော်ဟောပြောတော်မူခဲ့တဲ့တရားအနှစ်သာရမိတ်ဆွေပါလေကြောက်ပွဲလုံးဝသူနဲ့စကားပြည့်စုံပါပဲ။အဲတော့ဘိုက်ကွန်ဘိုက်ဘိုက်ပြီးတော့ပရမသောဘာသီလူကြီးနဲ့သဘာဝတိနဲ့လူကြီးလူကောင်းအပေါင်းတို့ဒီဝါဒတိုင်ပွဲကြီးနဲ့ခရိယာဓမ္မဆရာများနဲ့အမိမြမာကြီးရင်သွေးဖြစ်ကြကုန်လို့မြမာချင်းကရင်အချင်းမြို့သူဘာသာဝင်ကိုတွေ့ရတယ်ပုံစံအလွန်ဝမ်းတော့ပါလိအနောက်ဘက်နိုင်ငံတော်ရယ်ဦးဇင်းတို့တွားရောက်ပြီးဒီကားကပညာသင်ရနေစဉ်အခါကလည်းအင်္ဂလိပ်အမေရိကန်ကလာစားတို့ခရီးရန်ဘာသာဝင်များနဲ့အနည်းလူပဲဘာသာရေးတရားတွေဆွေးနွေးကြရမှာပါလေမြမာပြည်ပြန်ရောက်တော့မြမာတိုင်းရင်းသားခရိယာများနဲ့အခုကျုံလုံးနှီးပါပဲလေကျေတော်လို့နဲ့တွေ့ရအမြဲပဲသူတော့ပဲပါ။ဟိုခရိယာမြမာဆရာပေါင်းတို့ယနေ့က
ကိုယ်စီစူတောင်းပြီးသောနေ့ဒီအနည်းနဲ့ကတောင်းလာခဲ့ရတော့ပထနာဒီယနေ့ပြည့်စုံပါပြီ။ဘာသာယူမတူညီကြတဲ့သွေးတူကားတူမျိုးတူများကိုယခုဆွေးနွေးရလို့ဝမ်းသာဝမ်းမြောက်ဝမ်းသာဖြစ်ပါဆင်ခြင်တော်တရားဥပဒေတို့ဟာဗုဒ္ဓဘာသာ၌အပြည့်အဝပေးထားပါတယ်။ဗုဒ္ဓဘာသာသည်ဆင်ခြင်တော်တရားကိုအများကြီးအားပေးခဲ့ပါတယ်။မြစ်တိရာကိုမဆုံးမဆုံးသာမစစ်ဆေးမဲ့မယုံနဲ့လို့ဗုဒ္ဓဆင်တော်ဘုရားကဟောကြားတော်မူခဲ့ပါတယ်။အိပတိကိုလာ၍ကြည့်လို့စမ်း၍ကြည့်လို့ဘုံမျိုးကဘာရှိမြစ်တိဘာသာ၌မှမရှိကြောင်းဒီကောဟာအကြီးမြတ်ဆုံးဂုဏ်ပါပဲ။ပါပြလို့လဲဆိုတော့ဘောဓမဘုရားကလာရှိစန့်ကြည့်လို့ရဲရဲဝံ့ဝံ့ပြောရတယ်လေ။သူ့ဟာသူမှန်ကြောင်းသိသိချာချာကြည့်လို့ပြောနိုင်ခြင်းဖြစ်ပါတယ်။တကယ်ရှိခရိဟာဘာကြောင့်ငါပြောတာကိုယုံဆင်ခြင်မတည့်အောင်ပြောခဲ့တယ်လေ။သူ့ရဲ့တရားကိုသူ့ကိုယ်တိုင်ကသိမချာလို့ဖြစ်ပါတယ်။ယခုလည်းဦးဇင်းလို့ပြောခဲ့တယ်များပြောနေတယ်မြ။ပြောလက်တော့စကားအားလုံးကိုပုဂ္ဂလဒိဋ္ဌာသွင်းနေ။မှန်တယ်ဟုမြေကောင်။မှားတယ်ဟုမြေကောင်။အစပတ်ကအဆုံးဖြတ်ခြင်းကိုလုံးဝမသိလို့ရှိလို့။လောကယုတ်တိသဘာဝယုတ်တိရှိမရှိကိုစုံစမ်းပြီးတော့သိသိသိလို့ပါတယ်။အဲ့လိုပဲဦးဇင်းကဘာနာမခံ။အဲ့တော့နာမတိကသူတို့ကိုကဘာဖန်ဆင်းမှုခရိယံဓမ္မဆရာများကိုအထူးတောင်းပန်လိုတာကတော့မိမိတို့ရဲ့အသိဉာဏ်နဲ့ဥဟောက်အသုံးပြုရပါစဉ်းစားဉာဏ်အားကိုးရပါယုတ်တိရှိမရှိကိုစဉ်းစားရပါအကြောင်းအကျိုးမိမမိကိုဆင်ခြင်ရပါ blind faith ခေါ်တဲ့အယံယုံအကားယုံများကိုသိရပါယုတ်တိကင်းမဲ့တာကိုပယ်၍ယုတ်တိရှိတာကိုယုံကြပါလိုက်ပြီးတော့ရှားကြပါပထမဦးစွာထာဝရဘုရားရဲ့ဖန်ဆင်းမှုကိုသိပြလိုပါတယ်သိစားလိုပါတယ်ဆွေးနွေးလိုပါတယ်မိတ်ဆွေတို့ရဲ့ဓမ္မဟောင်းကြအဝင်ပါကဘာဦးကြအရာဤကွာကြီးကိုခရစ်တက်ကလေးမပေါ်မီလေးထောင်နဲ့လေးခုနှစ်မှာထာဝရဘုရားတခင်ကဖန်ဆင်းတယ်လို့ဆိုပါတယ်အဲ့ဒီတော့စဉ်းစားကြည့်ကြအဲ့ဒီနှစ်နဲ့ယခုခရစ်တက်ကလေး1936ခုပေါင်းလိုက်တော့9940နှစ်ပါကဘာရဲ့အသက်ဖြစ်တယ်ဒီတော့ဒီစကားဟာယခုခေတ်ပေါ်လောကရပညာရှင်များနဲ့များစွာသောများစွာဆန့်ကျင်နေပါလေဇီရိုလော်ဂျီစ်ခေါ်တဲ့လောကဓာတ်ပညာပထဝီဝေဒပညာကိုလိုက်စားတဲ့ဆရာများကတော့ဤကွာရဲ့အသက်ဟာအကျိုးရှိလာဣဇိဘီကမာမီခေါ်တဲ့ဆေးဖြစ်ပြုလုပ်စီရင်ထားတဲ့အလောင်းကောင်ကြောင့်များဟာနှစ်ပေါင်း9000ကျော်8000ကျော်ရှိပြီလို့ဆိုပါတယ်လောဆိုင်ရီရီယံခေါ်တဲ့ကြောက်ဆောင်များရဲ့အသက်ဟာဖြစ်သွားမောင်900ကျော်ပြီလို့ပထဝီဝေဒဆရာများကသံသင်နဲ့ယူဆဆုံးဖြတ်ကြပါလေ။ဒါတော့မိတ်ဆွေတို့ရဲ့ကဘာဦးကျန်းကလာတဲ့စကားဟာစဉ်းစားဖို့မလိုဘူးလား။စဉ်းစားလိုက်တဲ့အခါမှာယုတ်တိခင်းမဲ့တာကိုတွေ့ရပါလိမ့်မယ်။အဲ့ဒါကြောင့်စဉ်းစားကြဖို့ဦးဇင်းကအားလုံးတို့ဓမ္မဆရာများနဲ့တကူပိဋကများတောင်းပါပါ။ပြီးတော့မိတ်ဆွေတွေထာဝရဘုရားဟာပါမကျန်စွာအရတိကျမှန်သာစွာပြောလာရင်ကဘာဟောက်ကိုလာဖန်ဆင်းခဲ့ပါလေ။ကဘာလေးဖြစ်တဲ့တောင်အမေရိကတိုင်းနဲ့မြောက်အမေရိကတိုင်းများကိုဖန်ဆင်းခဲ့ဖို့မရပါဘူး။ဘာဖြစ်လို့လဲဆိုတော့ကဓမ္မဟောင်းဓမ္မသစ်ကျမ်းလုံးမှာအဲ့ဒီသောအမေရိကနဲ့မြောက်အမေရိကတို့ဩစတြေးလျတိုက်ကြီးယူဆိုတဲ့အကြောင်းလေးအရေးအမြတ်များမပါပါဘူးခရစ်တက်နဲ့1400ကျော်ကြာမှာစပိန်လူမျိုးခရစ်တိုဘာကိုလံဘတ်ကသွားပြီးတွေ့တယ်မဟုတ်လား။ထာဝရ
ဘုရားသခင်ဟာသူ၏ချစ်တော်များဖြစ်တဲ့ဣသရေလလူမျိုးဂျူးလူမျိုးတို့ကိုဣဂျစ်ဘုရင်ဖေရိုကြီးလက်အောက်မှာပယ်သိမ်းပြီးပါလီတိနာကိုပို့ပြီးသာအဲ့ဒီရှင်ဘုရင်မလိုက်နိုင်တဲ့အမေရိကတိုင်များတော့ပို့လိုက်ဖို့မကောင်းဘူးလားအဲ့ဒီလိုစဉ်းစားဆင်ခြင်ရင်ဒါကိုလည်းမလုပ်ခဲ့တဲ့ဖြင့်ဖြန်းစင်းပုံကမပြည့်စုံဘူးလို့ဆိုရမှာပေါ့ဒီတော့ဟိုမြင့်မဆွေဖြစ်တဲ့ဓမ္မဆရာများကဖြန်းစင်းပုံကိုတော်တော်ပြောကြတယ်ဒီပါဠိမူကလည်းတော်တော်စဉ်းစားဖို့ကောင်းပါတယ်။ဘာဖြစ်လို့လဲဆိုတော့ဖြန်းစင်းတယ်။အဲ့ဒီဖြန်းစင်းမှုကတကယ်ပဲဖြန်းစင်းတယ်လို့ထားပါတော့။ဒီလိုဖြန်းစင်းတဲ့နေရာမှာအစီအစဉ်မတည့်တာတွေကိုပြောပါရစေ။ပထမအနေကောင်းဝင်တဲ့မြေကြီးကိုဖြန်းစင်းတယ်။ဒုတိယအနေကျတော့ရေလေ၌မိုးပြင်းတဲ့ဖြစ်စေရေနဲ့ရေချင်းချားနာစီကူအမိန့်တော်ပြန်လန်းထုတ်ပြီးဒီကလာတတိယနေ့ရောက်တဲ့အခါသစ်ပင်အမျိုးမျိုးကိုဖန်ဆင်းတယ်သဒုက္ခနေ့လေးရက်မြောက်သောနေ့မှာနေကိုဖန်ဆင်းတယ်အဲ့ဒါပဲဓမ္မဆရာဒီညာစဉ်းစားကြဒါဓမ္မဟောင်းကျမ်းထဲမှာတိုက်ရိုက်ပါတဲ့အတိုင်းပြောနေတာအဲ့ဒီအချိန်မှာနေကိုမဖန်ဆင်းဘူးဒီပြအလုံးမျိုးကိုဖြန်းစင်းတယ်ဆိုတာသာမနေဘူးလားဖြစ်နိုင်မဖြစ်နိုင်ကိုစဉ်းစားကြပါဒီပညာနေဤအလင်းရောင်ကိုမရပဲမရဘူးဆိုတာကိုခုကာလလောကတဆရာတွေကချက်ချင်းလက်တွေ့ကြတယ်ဒီတော့မိတ်ဆွေတို့ထားဝဲရဗျာဒီအစီအစဉ်ကိုဗျာနားမလဲရမရောက်ဘူးလားစဉ်းစားကြပါဒီတော့လေမရှိမဲ့အလင်းရောင်ဖြန်းစင်းတယ်ဆိုတဲ့ဇကဟာလည်းပဲအင်မတန်ဆန့်ကျင်ပါဒီတော့သစ်ပင်များရှူဆိုင်ဖို့အောက်ဆိုရှင်တို့နိုက်ထရိုဂျင်တို့ဆိုတဲ့ဓာတ်များကိုလည်းမဖြန်းစင်းခဲ့ယခုပြောတာကမိတ်ဆွေတို့စဉ်းစားဆင်ခြင်ကြဖို့အချက်ကူတာပြောပြခြင်းဖြစ်ပါတယ်အပြစ်ဆိုပြီးတော့ပြောတာမဟုတ်ပါဘူးနောက်တတိယအချက်ကထာဝရဘုရားရဲ့ပုံပန်းသနာဖြစ်ပါသမားဆရာတယောက်ကဟောပြောတဲ့နေရာမှာသာဝရဘုရားဟာပုံသဏ္ဍာန်မရှိဘောဓမဘုရားမှာသာလူသားလူဖြစ်ခြင်းကြောင့်ပုံသဏ္ဍာန်ရှိတယ်ဆရာလို့ရတယ်လို့ဆိုတော့ပါအဲ့တော့သာဝရဘုရားဟာဝိညာဉ်တော်သက်သက်ဖြစ်ပါတယ်ဒီမိတ်ဆွေတယောက်ကမဟုတ်ဘူးခေရန်တိုင်းဒါကိုပဲပြောလိုက်ပြောတာရှိကြပါတယ်ဝိညာဉ်တော်သက်သက်ရှိတဲ့သာဝရဘုရားကိုမိတ်ဆွေတို့ပြောလို့ဟုတ်မဟုတ်ဖြစ်ခဲ့ရှိကြပါသည်ရဲ့စဉ်းစားကြပါစေ။သဘာဝကြမှာထိုးထားတာကအာဒဟာမိတ်ဆွေလို့ပြောတယ်။ဝိညာဉ်တော်သက်သက်ဖြစ်တဲ့ထာဝရဘုရားကိုမြင်မှုတယ်လို့ပြော။နောက်နောအေးဟာလည်းပဲပြိပိခါကြမြင်ရတယ်လို့ပြောပဲ။ယာကုတ်ကြတော့မြင်ုံနဲ့မကဘူး၊နဘာတော်ခြားသေးတယ်လို့ကြားစားမှာပါပါတယ်။မိုးလင်းကနေ့တော့ထာဝရဘုရားကအလှုပ်ခိုင်းတာမထွက်တာလေ။ဝိညာဉ်တော်သက်သက်ရှိတဲ့ထာဝရဘုရားကလက်သီးနဲ့ထိုးလိုက်လို့ပေါင်ကျိုးသွားတယ်လို့ဆိုပါတယ်။ဝိညာဉ်ဘုရားမှာလက်သီးဘယ်ကရရလဲလို့စဉ်းစားရတော့မှာ။ထို့ပြင်ဣဗရာဟိမဆိုတဲ့လူပါလည်းပဲသူလည်းတွေ့နေမှုပါလေ။ဒါလည်းမကတနေ့မှဣဗရာဟိမအိမ်လာပြီးတော့ထာဝရဘုရားညလာတော့ပြတော်သေးတယ်။မောရှိကတော့သေဒီခါရမြင်ရတယ်လို့ဒီတော့ဓမ္မအောင်ကျမ်းကထာဝရဘုရားကိုမြင်ဘူးလေလူကိုယ်တိုင်တွေ့ဘူးလေလူ၅ရောက်ရှိမနေဘူးလားဒီလိုဆိုရင်ဝိညာဉ်သက်သက်ဖြစ်တဲ့ဆိုတဲ့စကားဟာမစဉ်းစားလိုက်ဘူးလားစဉ်းစားကြသမားအရာမယုံကြပါနဲ့ပြီးတော့လည်းဝိညာဉ်သက်သက်ဖြစ်လို့ပုံပန်းတာမရှိဘူးဆိုအဲ့ဒါသိရသားနဲ့တမင်ပြောတာတော့ဘာကြောင့်လဲဆိုတော့ revelation ခေါ်တယ်ဘုရားရှင်ကြားမှာပါတဲ့အတိုင်းသာဝရဘုရားရဲ့ပုံသဏ္ဍာန်ကိုပြည့်စုံစွာဖော်ပြထားပါတယ်။အဲ့ဒီကြားအခန်းကြီးအပိုက်34 35 36ခုသာဝရဘုရားရဲ့ပုံသဏ္ဍာန်ကိုအပြည့်အစုံဖော်ပြထားပါတယ်။ပြီးတော့အခန်းအပိုက်6မှာလည်းပါပါတယ်။အဲ့ဒီကြားအရဆိုရင်သာဝရဘုရားရဲ့ပုံသဏ္ဍာန်ဟာကျင်းငယ်လို့ဖြူတယ်ခေါင်းဝဲဖြူပေါ့ဗျာခုခေါင်းဝဲဖြူနေဆိုတော့ဘာမှမရတော့ဘောရှိရှိအဲ့ဒါခေါင်းဝဲဖြူနေ
မျက်လုံးကမီးရောင်ဝဲကိုတောက်ပါတယ်။ဒါကြားလာတဲ့မှာပါတဲ့တိုင်းပြောတယ်။ခြေတော့ကမီးရဲရဲဖုတ်ပြီးထားတော့ကြီးဝါနေတယ်။ညာဘက်ကခြေခွန်လုံးကိုင်ထားတယ်။ဗလတ်မှာနှစ်ဖက်သွားဒေရှိကြီး2000ခွန်းနေ။ဥကျုံခွန်လုံးကြီးခွန်ချောင်းကြီးမျက်လုံးခွန်လုံးကြီးအဲ့ဒါထာဝရဘုရားရဲ့ပုံခုနေမြတ်ဒီပုံရှိတဲ့ပုဂ္ဂိုလ်တယောက်ကိုပြုမြတ်တွေ့ကြရင်မိတ်ဆွေဖြစ်တဲ့ဓမ္မဆရာကြီးအရင်ထွက်ပြကြလိမ့်မယ်လို့ထင်တယ်ဘုရားကတော့ကြည့်ကျင်တာလည်းပြည့်မှာဟုတ်ပါဘူးအဲ့ဒီလိုဒီထာဝရဘုရားရဲ့ပုံစံတော်ကိုပြောတဲ့အခါကျတော့သူတို့လက်ထက်မှာပါတဲ့ဓမ္မဟောင်းဓမ္မသစ္စာတွေကိုသူတို့ဒီကပြုပြတဲ့အတိုင်းခံဘူးလိုက်ပြီးတော့ကြားရတွေ့နေတာတွေ့နေတော့သူကောင်းကလေးလည်းမရဘူးအဲဒါသုဒ္ဓကထာဝရနေရထာဝရဘုရားဘယ်မှာနေတယ်ဆိုတော့အဲ့ဒီမှာဦးဘုရားသရခါပြောလာတာကဘယ်နဲ့ပြောလာလဲဆိုတော့ဒီကဘာကြီးတစ်ခုလုံးကိုဖန်ဆင်းတဲ့ထာဝရဘုရားမှာသူ့အတွက်နေရာမရှိဘူးဖြစ်ပွက်လောက်အဲ့တော့ဦးမေမေရှင်နေရောက်အဲ့တော့ထာဝရဘုရားရဲ့နေရာနဲ့ပတ်သက်ပြီးမိတ်ဆွေဓမ္မဆရာကြီးကဘယ်မှာနေတယ်လို့အသိချာမပြောလို့ပါအဲ့တော့မပြောတာဟာဘာကြောင့်လဲဆိုတော့ဦးနဲ့အလိုရအဲ့ဒီဓမ္မဆရာကြီးမသိလို့လည်းသူပါမိတ်ဆွေတို့မသိရင်ဦးရှင်ကပြောပြအောင်ပါပေါ့ထာဝရဘုရားဟာတကူလူကြီးဆုံးဖြစ်လို့ကောင်းဝင်သခွေမှာအလားဆုံးတောက်ပါဆုံးဖြစ်တဲ့မြောက်ဖက်ကောင်းဝင်မှာရှိတဲ့ဩရိယံခေါ်တဲ့90ကျေပဲ။ရှင်းရှင်းလင်းလင်းနဲ့အလဲမှာအလှဆုံးတောက်ပါဆုံးဖြစ်တဲ့ကောင်းဝင်မှာရှိတဲ့အဲ့ဒီ90ကျေရဲ့ရှင်းရှိကလင်းလင်းရှိပါ။အဲ့ဒီလင်းလင်းနဲ့အလဲမှာရှိပါတယ်။အဲ့ဒါဥပ္ပယရပြောတာဟုတ်ပါဘူး။လူကရရိရည်သားတဲ့ astronomy in the bible ကိုလည်းနက္ခတ္တဗေဒကျမ်းနဲ့ပါမာကျဆိုတဲ့သာအုပ်အဲ့ဒီသာအုပ်ထဲမှာထာဝရဘုရားဤနေရာရဘယ်မှာလဲဆိုတဲ့အခန်းတစ်ခုပါပါတယ်အဲ့ဒီအခန်းကတော့ထာဝရရဲ့နေရာဟာထင်ရှားတော့တယ်အဲ့ဒီသာအုပ်ကိုခရိယမိတ်ဆွေများဝယ်ပြီးဖတ်ကြပါအမေရိကတိုင်းကယ်လီဖိုးနီးယားနေရာထုတ်ဝေပါမဲဆွေတို့တွေ့တဲ့တိုင်ဆိုရင်ထာဝရဘုရားမှာနေရာမရှိသေးဘူးဆိုရင်ဥမဲ့ရှင်မဲ့အခြေအနေရောက်သွားပါတယ်။အဲတော့နာမ၅ကထာဝရရဲ့သဘောထားဖြစ်ပါတယ်။တပည့်ကမိတ်ဆွေမျိုးဆရာတို့ကထာဝရအကြောင်းထာဝရဘုရားရဲ့ခင်အကြောင်းရောက်အကောင်းကြီးပြောသွားကြပါဒီတော့အဲ့ဒီထာဝရဘုရားရဲ့အကြောင်းကိုပဲထာဝရဘုရားဟောကြားတယ်သာမာကျမ်းစာရဲ့အထောက်အထားနဲ့ဥပင်းကမဟုတ်နိုင်တာတွေမကောင်းတာတွေအဲ့ဒါတွေကိုဓမ္မဆရာများရှင်းမို့သင်ပြငါဟာယူဇူတာသောဘုရားဖြစ်သည်ထာဝရကိုယ်တိုင်ကတရားဟောရာကြအခန်းလေးအပိုက်24နိုင်ဟောခဲ့ပါဓမ္မကျမ်းစာမှာတွေ့ရတယ်အရှင်ဘုရားတွေကိုလည်းမကြည်ညိုရတယ်မယုံကြည်ရနဲ့ပြောရပါယေရှုကလည်းတခြားဘုရားတွေကိုကိုးခတ်တယ်ကိုတရားမှရဲ့ညူစီဖို့မရှိပါဘူးလာကြည့်လှုပ်ကြည့်စမ်းသပ်ကြည့်လို့ဆိုရမှာပေါ့ယခုတော့မူမှန်တဲ့အတွက်လာကြည့်စမ်းသပ်ကြည့်လို့မပြောရပါဘူးနောက်တခါထာဝရဘုရားရဲ့အရှင်းစာရိတ်္တအရှင်းစာရိတ်္တကိုတော့ဘာမှပြောစရာမလိုပါဘူးဓမ္မဟောကြားတစ်ခုလုံးကိုစောင့်ကြည့်ပြီးဆိုရင်မကောင်းတာတွေအလွန်ဆိုးဝါးတဲ့အချက်တွေကိုတွေ့ရပါမှာတွေ့ရပါလိမ့်မယ်ကဘာဝုကြအခန်း38မှာလူကိုချောင်းကြည့်မိတဲ့အတွက်လူပေါင်း5,090ခုပတ်ပြတ်တယ်တခါအခန်းနှစ်90 24 35မှာလူတော်ဝါများ
အင်းအားထောင်မှုဝါဒစိတ်စိတ်ဓာတ်ကိုထာဝရဘုရားကသွင်းပေးတယ်သုံး80 20 23ဆေဆရာလာနာဂတိကျအခါ73အဖို့ကို70 75 76မြတ်မှာကြည့်ပါမိစေတို့ထာဝရဘုရားဒေါသကြီးကြောင်းကိုတွေ့ရပါလေအသိရှိတဲ့လူတွေကိုမကယ်ဘူးလေထာဝရဘုရားကစိတ်သေးတာတွေပါလေအလုံးပဲအသက်ရစရာကောင်းပါတရားဟောရကြားအခန်း20ရှိခုဖတ်ကြည့်ပါဘုရားကအချိန်နဲ့လို့ဖတ်မပြပါထာဝရဘုရားကသဘောထားသိလို့စိတ်ထားအောက်တန်းကြဖို့မာလာခိအနာဂတိကျအခန်းနဲ့မှာပေါ်ပြပါငါရဲ့ရှင်ဘုရားကိုမအောင်မယ်လေပင်တော့ကိုငါချိန်သေးသည်ပင်တော့ဤသားစဉ်နေ့စဉ်အားလုံးကိုကြောက်မဲ့ဖွာအပြစ်ဒဏ်ခတ်တော်မူပြီလို့သတိတို့ကိုလေအဲ့ဒီအခါမှာပဲတွေ့ရပါလောကမှာရှိတဲ့လူအားတွေလူစွန့်တွေဒုက္ခိတတွေဘယ်သူခံရလဲမကောင်းတာတွေကိုသူပဲခံတယ်ဒါရီမကားသေးဘူးမိစေတို့ရဲ့ထာဝရဘုရားကနှောင်းပြားတဲ့လူခြေကျိုးတဲ့လူလက်ကျိုးတဲ့လူစသည်တို့ဤပူဇော်သက်သာရကိုမခံယူလိုဘူးလေဒါရီနှောင်းပြားတဲ့လူတွေကိုသူကဘာဖြစ်လို့ဖြစ်နေတာဦးစင်းကမေ့ကျင်အဲ့ဒီနှောင်းပြားတဲ့လူဆိုတာဗမာချင်းပြည်တို့ကိုထိုးတာဗမာချင်းပြည်တို့ကပူဇော်လဲလူကလည်းထာဝရဘုရားကလက်မခံဘူးပါတယ်လို့ဆိုနှောင်းပြားလို့ဆိုတဲ့အဖြစ်တခုဦးစင်းကတော့မြန်မာလူမျိုးဖြစ်ပြီးနှောင်းပြားတာနဲ့ထာဝရကိုဘုရားကိုယုံကြည်ကိုးကွယ်ရင်မပြုလို့ဘာလို့လဲဆိုတော့ထာဝရဘုရားကနှောင်းပြားတဲ့လူကိုအင်မတန်မုန်းတယ်လို့သူကြားလာမှာတွေ့ရအဲ့တော့ခရိယဝါရဟာနှောင်းပြားနှောင်းချုံတဲ့လူများအဖို့သူထားပြစ်ခဲ့ကြောင်းချေချပါမြမကရင်ချင်းတို့ကထာဝရဘုရားကိုကိုးကွယ်ရပေမဲ့သူတို့ဘုရားကသူတို့ကိုသဘောမကျဘူးဘာဖြစ်လို့လဲဆိုတော့နှောင်းပြားလို့တဲ့အဲ့ဒါကြောင့်ခရိယံဆိုတဲ့ဗမာကရင်ချင်းတို့ဟာခရိယဝါရကိုမယူမီမပြောင်းဘူးနှောင်းချောင်းအရင်ဆုံးလုပ်ကြပါဦးလို့ဦးစင်းကတောင်းပါအဲ့လမ်းမ6နောက်လမ်းမ6ကဖယားကဖြစ်ဖြစ်ဖယားလို့ဆိုနေပြစ်တာမင်းကြီးဓမ္မဖယားလို့ကပြောဘောဓမ္မဖယားကလူဘဖြစ်ဖြစ်ဖယားအဲ့ဒီလိုပြောဆိုပြီးတော့သူတို့ကပုတ်ခတ်တဲ့ဘောမျိုးတွေပြောကြတာအဲ့ဒီပြောတဲ့အတိုင်းလည်းပဲလူဘဖြစ်ဖြစ်ဖယားပါလို့ဥပ္ပေကိုယ်တိုင်ကလည်းဝန်ခံပါတယ်ဘုရားကလည်းမဟုတ်ဘုဒ္ဓဘာသာဘုဒ္ဓဘာသာတိုင်းကပဲဝန်ခံပါလိမ့်မယ်ဂေါတမဘုရားဟာဘုရားဖြစ်တာဟာအကျိုးတရားအကျိုးရှိတာဟာအကြောင်းရှိရမယ်ဆိုတာကိုတကွာလုံးကဘာသာဝင်တိုင်းကသတ်ဖန်ကြပါဘူးဘုရားဖြစ်ဖို့အကြောင်းတွေကိုအကြောင်းပြု၍အားထုတ်ပြီးဘုရားတည်းဟူသောအကျိုးတရားကိုရသည်ဥပမာကျောင်းနေပြီပညာရှင်အားထုတ်ပြီ BAMICS စသည်အောင်မြင်စေကြောင်းမြို့ဝန်တော်အရေးပိုင်စာတော်အကျိုးတရားတွေကြောက်ဒီပိဋကတ်ထဲကအရေးပိုင်မဖြစ်ခင်တဲ့လူဘယင်ကမဖြစ်ခင်တဲ့လူရှိပါလားရှိမယ်မဟုတ်ပါအားလုံးဖြစ်ခင်ကြပါမယ်သို့တော်လည်းဘာဖြစ်လို့မဖြစ်ကြဖြစ်နိုင်တဲ့အကြောင်းတွေကိုအားမထုတ်ခဲ့လို့ရှိရပါလေသာမဉ္ဇလူကသထေးဖြစ်တာဟာအာဝတ်ရကောင်းသထေးကသထေးဖြစ်တာဟာဘာမှအာဝတ်ရမရှိပါဘူးဒီလိုပဲလူကဘုရားဖြစ်တဲ့ဆိုတဲ့အချက်ဟာကမ္ဘာ၌အာဝတ်ရတခုပေါ့ဘုရားကဘုရားဖြစ်နေဖို့မလိုဘူးဘုရားကလူဖြစ်လူကဘုရားကဘုရားဖြစ်လူကလူဖြစ်သို့မဟုတ်လူကဘုရားဖြစ်ရင်ဘုရားကလူဖြစ်ရင်လူကမြောက်ဖြစ်ရင်မြောက်ကလူဖြစ်ရင်အာဝဇ္ဇာကောင်းတဲ့အချက်ကြီးပဲဒီတော့ဘုရားကဘုရားဖြစ်နေဆိုတဲ့ဟာယုတ်ကြည့်မရှိဘူးဒါကိုကိုးကားပြီးပြောဆိုလို့တော့ကောင်းတဲ့စကားမဟုတ်ပါဘူးဘုရားကဘုရားဖြစ်တယ်ဆိုတာကို
ယုံကြည်ကင်းမဲ့တဲ့ဖြင့်ယုံကြည်ဖို့ခဲရတယ်မဟုတ်ဘူးလားပြောတိုင်းမယုံကြပါနဲ့စဉ်းစားပြီးတော့ယုံမှာလူတယောက်ဟာကြောက်နေပြီးမှကြောက်နေပြီးစာမမသိမှုပဲလေ BAMAIC ရဲ့အောင်းလေဆိုတာမိတ်ဆွေတို့ယုံပြမလားလေသမားတယောက်ဟာလေလည်းမသိဘူးထုံလည်းမထုံဘူးမျိုးလည်းမကျေဘူးကောက်လည်းမဆိုင်ဘူးရင်းနေခြင်းလည်းမပြူအိမ်မော်အိမ်ရေုံနဲ့သဘာရနိုင်မှာလားတွေ့တော့မှမရနိုင်ဘူးလို့မှတ်ပါအဲဒါလုံမကိုင်မရမယ်ဆိုတာဟာအထင်ရှားပါအခုလည်းဘုရားဖြစ်နေဆိုတာဟာဘုရားဖြစ်ဖို့လုံငန်းများကိုမလုပ်ဖဲရဲ့ဖြစ်နေဆိုတာဟာယုတ်တိရှိပါ့မရှိပါဘူးအဲဒါလို့ယုတ်တိမရှိတာအဲဒါလို့ယုတ်တိမရှိတာမယုံသင့်မယုံသင့်စာတည်တဲ့ကိုယ်တိုင်ဝေဘာညာနဲ့သိစားရပေါ့နောက်တခါတတ္တမအချက်က၃ခုပြစုခရာအဲ့တော့ဓမ္မဆရာတယောက်ကခမီးတော်သားတော်သာရှင်တော်ဝိညာဉ်တော်အဖြစ်၃ခုကောင်းခရာတစုဖြစ်တယ်လို့ပြောတော့ပါခမီးတော်ဆိုတာကထာဝရသားတော်ဆိုတာကသခင်ယေရှုဆိုလိုပါတယ်အဲ့ဒီသခင်ယေရှုနဲ့ဘာလို့လဲခမည်းတော်ဆက်ကြမှာဝိညာဉ်တော်ဆိုတာရှိပါအဲ့တော့သုံးခုပါရင်မှဘုရားသူဖြစ်တယ်လို့ပြောတော့ပါအဲ့ဒီလိုပြောရတယ်ထာဝရနဲ့ယေရှုကြီးကသူပါရဲ့လို့မတူတဲ့အကြောင်းကိုဦးဇင်းကပြောတယ်ဓမ္မဟောကြားတာထာဝရဘုရားကလက်ဆက်ချင်ကိုခေါ်ခဲ့တယ်ကိုယ်သွားတဲ့ကြောင့်ကိုချိုးရင်သူ့သွားတဲ့ကြောင့်ကိုချိုးရမယ်ကိုယ့်မျက်လုံးကလေးကိုဖောက်ရင်သူ့မျက်လုံးကလေးကိုဖောက်ရအောင်အဲ့တော့လက်စားချေတရားပေါ့အင်းအိုင်ဖောအင်းအိုင်မျက်လုံးကလေးဖောက်ရင်နောက်ကလေးဖောက်ဆိုးတဲ့တရားပေါ့အဲ့ဒါဟာခမည်းတော်ထာဝရဘုရားရဲ့တရားဖြစ်ပါတယ်ဒီတော့ဘာလို့သခင်ယေရှုကြတော့လက်စားမချေဘူးသီခါမှုဟောတဲ့ရဲ့ညာဘက်ပါကိုရိုက်လာတယ်ဘယ်ဘက်ပါလေးကိုပါရိုက်ပါလို့နှဲ့ပြလိုက်ပါအဲဒီတော့ခမည်းတော်လည်းသားတော့ကွဲမနေဘူးဟောတဲ့တရားဟာဒါတော့ကွဲနေရင်ကွဲနေတယ်သူငယ်လို့ဆိုတဲ့စကားကိုမတော့နဲ့အဲဒီတော့ယေရှုကြီးဘာလို့လာတယ်လဲဆိုတဲ့ကိစ္စကိုသိကြရအောင်သတ္တဝါများကိုခေတ္တရလာတယ်လို့ခရယာသမဆရာများအပေါင်းကအားလုံးလုံးလူပဲတာဏိပြောတော့ကြပါအဲ့ဒီသတ္တဝါဆိုတာအကုန်မဟုတ်ဘူးဣသရေလလူမျိုးဇူးလူမျိုးများကိုသာထုံလို့တဲ့ဗမာပြည်ချင်းတို့ဟာဒီအချက်ကိုအထူးသဖြင့်ပြောလို့ပါစင်မာတဲ့ခရင်ဝင်အခန်းတစ်ဆယ်အပုတ်ငါးမှာသင်တို့ဒီတဘာအမျိုးသားများရှိရလို့မတော်ကြနဲ့သမားရင်းညွရော်တဲ့သူပေါ်ဝင်ရတယ်ဣသရေလလူမျိုးကိုးများရှိရာရသူသွားကြတော့တပည့်တော်များကိုစေစေလွတ်တဲ့အခါမှာသခင်ယေရှုကိုယ်တိုင်ကထုတ်ပြန်လိုက်တဲ့အမိန့်ဖြစ်ပါတယ်ဣသရေလလူမျိုးများအတူတူပေါ်လာတဲ့အဖြစ်ကြောင့်ဖြစ်ရပါတယ်ဘုရားရှင်တော်ဘုရားဖြစ်ပေါ်လာရခြင်းဒီကားလို့ဆိုနေကဘာလူကဘာသာလူမျိုးမထနှောက်ကိုနှောက်ပြအားလုံးအတွက်ဖြစ်ကြောင်းညီစုများမငင်းနိုင်တော့ဆက်ဖြစ်ပါတယ်။သူဟောတဲ့တရားကိုကြည့်လို့သူညွန်ပြတဲ့တာမိခက်တူကိုမလုပ်ဘူး။ထုံသူဟာမဟုတ်ပြသံဃာဝတ်မှလူခွင့်ကိုရမယ်။သူကဘာကိုလုပ်ကွေးလို့မရဘူး။ကိုဟာကိုကိုဟာကိုစားမှာကိုယ်ထမင်းဝရတဲ့ဆိုတဲ့စကားဟာဘုရားရဲ့အလိုအတိုက်ပေါ့၎င်းခရစ်ဝင်အပိုက်၃၀လေးရောက်တော့ခရစ်ပေါ်လာရခြင်းရဲ့အကြောင်းအတိအလင်းခရစ်ကိုယ်တိုင်ကပြောတယ်မျိုးတော်တို့ဟာဒီမြေသက်ခြင်းကိုစေလွှတ်ရလာဒီမဟုတ်ဓာတ်ကိုစေလွှတ်ရငါလာသည်အဲ့ဒါကဒီသူကိုယ်ကပြောတယ်
ေးကြမေတော်လို့ဒီသိသိချင်းဆိုတာပြီအင်းချမ်းပါရမှုကိုကမ္ဘာလောကအတွင်း၌ဒီထောင်ရငါလာဒီမဟုတ်ဘာလို့မလာလဲလို့အဲ့ဒီလိုမသိတာရဲ့ငါလာဒီဒါကိုစေလှရငါလာတည်းတဖာအဲ35ကြတော့အဖနဲ့သားသမီးနဲ့အမိရောက်ခမနဲ့ချွမ်းမအချင်းချင်းကွဲပြားခြားနာစီခြင်းငါငါလာသည်အဲ့ဒါယေရှုခရစ်အကြောင်းပါဘာလို့ဖို့လာတယ်ဆိုတာစဉ်းစားကြဥပဒေကမကောင်းပြောနေတာမဟုတ်ပါဘူးကျမ်းစာထဲမှာပါတဲ့အတိုင်းပြောရတာဣသရေလလူမျိုးမှာတပါအခြားလူမျိုးများကိုကဲတရားငါလာသည်မဟုတ်ဓာတ်ကိုစင်လို့ရငါလာသည်ဆိုတော့အထက်တော်တော်ခက်ပါချင်းချင်းကွပြအောင်ကွပြစီရန်တယောက်နဲ့တယောက်မုန်းခိစီရန်ဆိုတဲ့အတိုင်းယေရှုခရစ်ဘာသာကိုယုံကြည်တဲ့နေ့ကစပြီးတော့ဗမာအချင်းချင်းကွရရကလေးအချင်းချင်းကွက်ကြရချင်းလူမျိုးအချင်းချင်းလည်းကွက်ကြရပေါင်းသစ်ဆက်ဆံရေးနေလည်းပြည့်ရဒါခရိယဝါရရဲ့အကျိုးကိုနိဗ္ဗာန်မှာသမ္မာကျမ်းစာနောက်ကသိနှပ်ပါဆိုတဲ့ပုံရှိခရိယဘာဝနာပြုနောက်ကအုတ်ချုပ်တဲ့အစိုးရလိုက်ရတယ်လို့ဆိုလို့လေဘမကရင်ချင်းတို့ကွပြနေတာဟာခရိယဝါရကြောင့်အတက်ဆူစရာဖြစ်ပြီဘုရားဦးဇင်းကိုယ်တိုင်ကမို့မိတ်ဆွေဓမ္မဆရာများနဲ့လည်းကွာဘမချင်းကရင်တို့ဘာသာအယူဝါဒကွပြရညာလို့လည်းပဲသမိတဲကမွေးသွေးသူသားသူတွေးမို့မောင်းဖို့ဟောတဲ့တရားကိုမလိုက်နိုင်ဘူးဥဇင်းရဲ့ဂေါရမဘုရားကတော့မုန်းဖို့မဟုတ်ခဲ့အလုံးစုံသတ္တဝါတွေကိုချစ်ဖို့လာဟုတ်ခဲ့ဘာသာရေးဆိုတာအလွန်ရေးကြီးတဲ့ကိစ္စကိုအယမယုံမဲ့အထူးစဉ်းစားဖို့လိုပါတယ်မစဉ်းစားလဲမှားရပါလူတိုင်းမှာလွတ်လပ်ခွင့်ရှိပါယုံကြည်တာကိုမိမိယုံလို့လေအတိုင်းယုံကြည်နိုင်ခွင့်လည်းရှိပါယခုဦးဇင်းဟောပြတာကယုံကြည်ရှိမရှိအကျိုးကြောင့်ကြီးမကြီးစဉ်းစားကြဖို့တော့ဟောပြကြည့်ဖြစ်ပါဦးဇင်းရဲ့ဂေါရမရှင်တော်ဘုရားဟောအထင်ရှားပွင့်နေတဲ့အကြောင်းအိန္ဒိယရှေးရာဇဝင်များအရာသင်ပြနေပါပြီရှေးအောင်သူဝေဒနာဌာနများမှာလည်းလိုက်လာရှားဖွေတူဖို့ကြတဲ့အခါမှာဘုရားရှင်တော်ဘုရားခွားရရနိုင်အတော့ကမင်းရကြီးစိုက်ကျူခဲ့တယ်ကြောက်တိုင်ကြီးတစ်ခုကိုယနေ့တိုင်တွေ့ရပါသေးတယ်မယုံလည်းသွားပြီးတော့ကြည့်နေကြပါသေးဘောတော်ဘုရားအလောသိဒ္ဓကမင်းသားဒီမဟာတက်ကလေး60နဲ့ရှိကထုံလာသည်တောက်ကြလေးမှာခွားနေလို့ပဲအဲ့ဒါရာဇဝင်မှတ်သားအရာရာဇဝင်မှတ်သားအရာဆင်ရှားပြီမည်သူများမနေနိုင်တဲ့အခြေဖြစ်ပါသေး။ဒါဖြင့်သခင်ယေရှုခရစ်ရဲ့အထောက်အပံ့ကိုကြည့်ရပါဦးလို့သခင်ယေရှုခရစ်ဟာဘယ်တစ်ခုနှစ်ဘယ်စစ်ကလေးမှာမွေးတယ်လဲ။အခီးကမသိဘူး။ဘယ်နှစ်မွေးတယ်လဲမသိဘူး။ဘယ်ရက်မွေးတယ်လဲမသိဘူး။အခေဘယ်သူလဲမသိဘူး။ဘယ်နဲ့ဆရာတော်မသိဘူးကြီးပါလား။ဒီလိုဆိုရင်မမရရမရှိတော့စဉ်းစားကြပါယေရှုရဲ့တရားတွေကဘာတွေတရားတွေဘာတွေကိုဖဲထားဘယ်နည်းဘယ်ရဲ့ဘယ်တက်ကလေးမှာယေရှုကလေးဖွားတယ်လို့အတိအကျသာသနာနာပြောနိုင်တယ်ဟောဒီစင်မြင့်ဘုရားတခါတည်းရှင်းပြီးတော့ခရိယာလုပ်လိုက်ကြပါခရိယာလူမျိုးဥယျာဉ်တယောက်ပို့ပြီးတော့မှတ်ထားကြပါတော်ငွေကြီးကိုမပြမဘူးခရိယာနဲ့တခါတည်းလိုက်ဖုံးပြပါလ
ဇာတိကိုကြုံရှင်ရဲ့ရှိပါသည်မဆင်းမီညောင်မင်းသာဓမ္မဆရာဦးရှိအောင်အနည်းငယ်မှာခဲ့ပါရစေဆရာရေးတဲ့စာအုပ်ကလေးနောက်ဆုံးမှာထည့်ထားတယ်ဒီဘုရားဒွါရမနာရမီဤကာမေရတောဘိက္ခုဘိဇကုတံသီလံပေတံဝါတာအိတ်တယ်အဲ့ဒီပါဠိကလေးဟာပြေကြမှာပါတယ်ပြေပြေစာမှာပါတယ်လို့သူပြစီလို့ပါဦးစင်ဟာပါဠိပိဋကကိုသိသိခါရကြကြနာသင်ဘူးလေကြည့်ဘူးလေတို့တော့ဒီပါဠိကိုမတွေ့ဘူးပဲဖြစ်နေပါလေအခုအစည်းအဝေးမှာလည်းပဲခြေကြီးဝါကြီးဖြစ်တဲ့သာနာတရားကျော်ရှိပါအဲ့ဒီပုဂ္ဂိုလ်ကြီးများလည်းပဲဒီပါဠိကိုမတွေ့ဘူးကြဘူးလို့သိရမယ်ဦးဇင်းတို့ပြိကတော်စာအုပ်များဖြစ်ကဘယ်ကြလာအုပ်ဘယ်မျက်နှာမှာသူဖြစ်ကဘယ်လောက်ကျောပဲဝမ်းပဲကြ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 စသည်ဖြင့်သိကြစွာညွန်ပြသည်လို့ပါအဲ့ဒါလေးကိုဖြင့်ဓမ္မဆရာဥရွှေအောင်ကအထူးဂိဆိုင်ပြီးတော့ကြောက်ကြသည်လို့ပါလေဒီခုလိုဝါရဆိုင်မောကြီးကိုတွေ့ကြုံရခြင်းဦးသေးလို့ညတော့ဝမ်းမြောက်ပါလေနောင်ဦးလေဤဝါရဆိုင်မောမျိုးအမျိုးမျိုးအရောရောမှာသိနိုင်မယ်လို့အမြဲတမ်းအတိဒပြုတယ်။အဲဒါနောက်ဆုံးပဲ။ဒါကမှတ်ချက်ကလေးရတယ်တဲ့မှာပါတယ်။အဲဒီခုနပြောတဲ့ပါဠိကို။ခဏလေးသိဒီပါဠိကိုသူကမပြန်ကြဘူး။အဲဒါဗုဒ္ဓဘာသာဘုန်းကြီးတွေကတော့ဦးဇင်းတို့ဒီဓမ္မဗုဒ္ဓဘာသာဘုန်းကြီးတွေလူတော့ပဲပါဠိဆိုရင်တော့ဘုံဘုံပြောက်ပြီးတော့နေတော့အဲဒီပါဠိနဲ့စတော့ဒီစာပိုင်းလေးတစ်ပိုင်းနဲ့သူအဲဒါဘာသာဝါဒတိုင်မွေးကြီးအကြောင်းပါဗျာဒီပြည်သူမှာဒီတော့ဦးဇင်းတို့အရေးကြီးတာကအခုဝါဒတိုင်မွေးက235 35လောက်ရှိမှာ34လောက်ရှိတယ်အဲ့တော့ဦးဇင်းတို့ဘာနဲ့ကောင်လဲပဲခုတော်ဒီအဲ့ဒီဝါဒတွေမျိုးမျိုးလို့အောင်လို့ဖြစ်။ဘာမှအရှင်းချင်းဖြစ်နေကြတာဟိုတော့ကတော့ခရိယာနဲ့ဘာနဲ့ပြရတာ။အခုတော့ဒီလူတွေကဝါဒအမျိုးမျိုးဖြစ်နေကြဘူးလား။တချို့ကလည်းပဲဗိဒ္ဓတာကထွက်တဲ့လူကတမျိုး၊ဟူရိတာကတမျိုး၊ဒိဋ္ဌိတာကတမျိုး။ဟုတ်လား။ဒီရည်ရှိကိုကောင်းလာတယ်။ဒီလိုတကားရုံးအားကြီးရဲ့စိတ်ထဲမှာတော့ပေါ်ဝင်နေတယ်။စိတ်ထဲမှာထင်းနေ။ဘာလို့လဲဆိုတော့ဒီညများလာတယ်။ဝါရတွေကများလာတော့အဲဒီတော့ဘမပြောခဲ့ဖြစ်နေတယ်ဆိုတော့ငါတိုင်းများခင်းဟုံဆိုတာ။များလို့နေတော့ဟုံးလား။ဒီတော့အဲ့ဒါလေးတွေကပြိုင်ပွဲဖြစ်အောင်လုပ်ပေးရတယ်။ဟုတ်မလား။သိခဲ့ရတာ။အဲ့ဒါကြောင့်ဒီဘုရားရဲ့တရားတော်အစ်ကဦးဇင်းတို့ဒီဝါဒပြိုင်ပွဲအကြောင်းပြောရတယ်။ပတ်တယ်လို့။ခုနိုင်ငံမှာပဲဒီဝါဒတွေကအမျိုးမျိုးဖြစ်တာ။တချို့ဝါဒတွေကတစ်ခုနဲ့တစ်ခုနဲ့ရှင်းဆိုင်လို့မရအောင်ဖြစ်နေတာဖြစ်ပဲအဲ့တော့တရားဆုံးလို့ဆိုပြီးတော့အဲ့ဒီထသတိနဲ့ထိုးလို့လူကထိုးဘာနဲ့လုပ်တယ်လူကလုပ်တယ်တရားဆုံးလို့မဖြစ်နိုင်အဲ့တော့တရားဟာလူတွေမရောက်ဘူးအဲ့တော့ဦးဇင်းအထင်တော့တရားဟာလူတွေမရောက်တဲ့များဒီလူတွေယဉ်ကျေးမှုမတို့တယ်အ
အဲ့ဒါရောက်ပြီနိသိခိုင်နိသိကနာစသည်ဖြင့်ခိုင်ကနာတွေဟာလေဦးဇင်းတို့ဒီကျောင်းဦးဇင်းတို့မသိတာရောက်ပြီဦးဇင်းတို့ကိုယ်တိုင်မကြားဘူးတဲ့ခိုင်းကြီးလေရှိသေးတယ်အဲ့ဒါလူစရာတယောက်ကလည်းဆွဲပြီးတော့လူတကိုင်းဆောင်အဲ့ဒါနဲ့သူကလည်းလိုက်ခေါ်ပြောလေပိဿဆိုတာကလည်းရှိတာပေါ့ဟာလားအဲ့ဒီလိုဒီဟိုပြတ်စီဆရာတော်ဟောပြီးတော့ကြည့်တဲ့လူတွေအများကြီးရှိတယ်ပေါ့လားဦးဇင်းတို့တက်ဘဝနိုင်ငံကလေပြတ်စီဆရာပေါ်လာပိဿကစီးနေတာပဲအဲ့လိုကတော့ဒီပါဠိကိုရှာဒီပါဠိတွေ့ရင်ကျုံလက်ခရိယံဖြစ်ပြီဆိုတော့ဒီချင်းပိဋကတိကဘယ်နဲ့ဖြစ်လာလဲဟုတ်တယ်ထောက်ပြကိုအဲ့ဒါတခုကလည်းပဲတော်တော်လေးစီပိဋကကိုထိန်ရတော့ဘုဘစီစီဖြစ်လာနာရာဇဝင်ကြီးဦးကျင်ကလည်းထတောင်းမှာအဲ့ဒါနဲ့တခါနောက်ပြီးကလည်းနေပြီဆိုပြီးတော့ဦးစင်းကလည်းဘာလုပ်ရလဲခရစ်တော်ရဲ့ဖွားတဲ့ကိကိုမေးတယ်ကမ္ဘာအရာဇဝင်မှာလူကြီးလူကောင်းမှန်ကရက်ချုပ်ကလေးဆိုတာရှိပါလေအခုမင်းတို့ချဲမျိုးသားတွေကမရှိကြဘူးလားလို့ရက်ချုပ်ကလေးအိမ်မှာရှိရှိတယ်ရှိတယ်ရှိတယ်နဲ့လားအဲ့ဒါလူဘဝကိုလူရဲလို့ဖြစ်လာရင်အဲ့ဒီရက်ချုပ်ကအရေးကြီးတယ်။ဒါကြောင့်ဂေါတမဘုရားရဲ့ရက်ချုပ်ကိုပြောရမယ်ဆိုရင်မဟာတကရေဘလောက်ကဆုံလာပြီးတောက်ကြနေစသည်ဖြင့်အဲ့ဒါတွေကိုပြောပြ။အဲ့ဒီတိုင်းပဲသခင်ယေရှုကမိသားဖသားပြီးပြီးဘယ်နှစ်ဘယ်အခါဘယ်လဘယ်နှစ်ဘယ်အချိန်မှမွေးဖွားတယ်လေခရိယဓမ္မကျမ်းစာဆိုင်ရာအယူအဆဩဝါဒနဲ့ပတ်သက်ပြီးအင်မတန်မွန်မြတ်တဲ့အဆုံးအမတွေဖြစ်တဲ့တောင်ဘောကတရားတို့ဘာတို့ဆုရစတွေအဲ့ဒါတွေကိုဦးရင်ကိုတိုင်းနှစ်နှစ်ကားကယူစားမင်းစားဖတ်ပြီးရပါဟောနေပြန်မလို့ပါဘူးအကယ်၍ဓမ္မဆရာကြီးတွေအကုန်လုံးမန္တလေးဥဒ္ဒရာအမှုပြုတဲ့အဲ့ဒီဓမ္မဆရာကြီးတွေဟာခရစ်တော်ရဲ့ရက်ချုပ်ကိုဂနေ့ပြောပြရဲ့ဂနေ့ဥပုဂ္ဂရာခရိယံလုပ်တယ်နောက်မှပြောရဲ့နောက်မှလုပ်အဲ့တော့နိုင်နိုင်ရနေချက်လက်ထုတ်လို့အဲ့ဒီတော့မိသားတွေကတိတ်ဆူတာဟုတ်တယ်ဟုတ်တယ်ဒါလည်းရင်းကြီးတယ်ဘယ်နှခုမျိုးမူလေပြောပါပြောပါနဲ့လူတွေကချင်းနေရတကယ်မပြီးလားပြီးလားထားဩကြတော့ထိလို့မရအောင်ဒါလည်းရလို့ညူးချင်းကလည်းဆရာတော်ပြောပြပါဦးပေးသက်ပြီးညီတော်ဦးဇင်းကစိတ်မြင့်မော်ပြန်တက်ပြီပြောပါလားမင်းတို့နားထောင်ကြပါဘာပဲပြောပြောနှစ်ဖက်ပြောရတဲ့ဟာကိုကြိုက်မှကိုယူရတဲ့ကိစ္စကိုမကြရင်မယူနိုင်မယူဘဲနေနိုင်ပါလေအဲ့ဒါကြောင့်အခုဓမ္မဆရာကြီးတွေပြောတာဟောတာကိုလည်းပဲမင်းတို့နားထောင်ကြပါအဲ့လိုတောင်းပါအဲ့လိုတောင်းပါလာတော့မှဒီပိဿကတော်တော်ကျွတ်သွားဖွက်သွားရတယ်လို့ဒီကများလာအဲ့ဒါနဲ့ဆရာကြီးတွေလည်းဘယ်နဲ့ဖြစ်ရလဲဆိုတော့အဲ့ဒီလိုပိဿရုပ်ရုံနေပြီသူတို့ကဒေါသဖြစ်လာပြီဘူးပြီဘာပြောလို့ဆိုတော့ပြောတဲ့အခါကျတော့တချို့ဆရာကြီးတွေကလေမမှန်တော့ဒီလိုဖြစ်လိုက်တော့ဒီစိတ်ထဲလည်းထိခိုက်သွားတယ်အဲ့ဒါနဲ့ဘုရားဘာသာပဲဆိုင်ရာကိုဘာတွေပြောတယ်လဲဆိုတော့တရားကြီးတွေသိတယ်သူတို့ကဘာလာလဲအဲ့တော့ဗုဒ္ဓရဲ့ထုတ်ပတ်တိဗုဒ္ဓဝင်ကိုသူတို့ကပြောပြ။မင်းတို့ဇိဒါထာတို့ဘာတွေတဲ့ဘာတွေတိုင်းပေါ်ကြ။အဲ့ဒါရှိုးဦးကြီးပဲနှလုံးနဲ့။အဲ့လေလို။အဲ့ဒါကြီးတွေဟာဒီ
ယူဇနာနဲ့သူရဲ့အခြေနဲ့တွေ့ကြည့်တဲ့အခါကျတော့ကပိလိုပြီတော့မကပါဘူးတဲ့အဲ့လိုပါလေပြောလို့ရဘူးလေတို့ကဒီအာပြီးတော့မပြောသေးလေအဲ့ဒီကောဓမဘုရားဟာတော်ရင်နာနပြေတဲ့ဆိုတာလည်းပဲမဟုတ်ပါဘူးသာသူ့တဲ့နဲ့တကူမရှိပါဘူးဟောမလဲသူကတကူရုံကြီးလားပြောနေတာတကူမရှိလို့မတတ်နိုင်ဘူးအဲ့တော့တကူမပါပဲနဲ့အလွတ်တဲ့အောင်ကောင်းမလားကြာလို့အဲ့တော့တကူနဲ့တက်ထားတဲ့တကူမပါပဲအလွတ်တက်ထားတဲ့ဘယ်လောက်သာကောင်းလဲအဲ့ဒါလောက်ဒီရှွတ်ရှွတ်ရှားရှားကိစ္စတွေအကုန်လုံးသူတို့ကရှားပြီးတော့သူတို့မှလည်းပဲဒီဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့အများအပြားအပြင်အမားကွက်ကိုထောက်ပြကြသူတို့ကမပါလာဘူး။ဘာဖြစ်လို့လဲဆိုတော့ပထမဦးဇင်းပြောခဲ့တဲ့အချိန်သူတို့ကပါလာတဲ့အထောက်ထားတွေကဥရိယတွေ့ဖို့လာပါလား။ဟုတ်ပါဘူး။အဲလောကမျက်မှန်ကိုတွေ့ဖို့လာသူတို့ကပါလာ။ဇတိဥက္ကဋ္ဌတဲ့ကိုယ်တော်လေးနဲ့တွေ့လို့မရဆိုတော့သူတို့မသိဘူး။အဲ့ဒီကြမှာသူတို့ရဲ့တမာကျမ်းစာကိုအကုန်လုံးဒီဘဝနေပြီးတော့ဦးဇင်းကတရွက်စီတရွက်စီလှမ်းပြီးတော့ဖတ်ပြအဲ့ဒီလိုဖတ်ပြတဲ့အခါကျတော့ပထမတော့သူတို့ခရိယဓမ္မဆရာကြီးကသူတို့လည်းပဲလက်ထဲမှာအသီးအသီးစာအုပ်လေးတွေပါတယ်ဒီကပြောလိုက်တဲ့အခဏံပါပိုင်နံပါသူတို့ကဖြတ်ဖြတ်ဖြတ်နဲ့သွားလန်ကြည့်ကြနောက်ကျတော့အဲ့ဒါသူတို့မလုပ်နိုင်တော့ဒီကအမျိုးမျိုးအပြစ်ပြောတာဟာဦးဇင်းကိုယ်တိုင်ကကျမ်းဖန်လီစေပြီးတော့ပြောတဲ့စကားလုံးမဟုတ်ပါဘူးဟောဒီကျမ်းစာထဲမှာကိုဒီလိုပါလို့ဒီလိုပြောတာအဲ့ဒီလိုခေရစ်သွင်းကြလိုက်ပြီးတော့ပြောပြတဲ့အခါကျတော့သူတို့လိုက်ရှာလို့ကိုမဆုံးနိုင်အောင်ဖြစ်တယ်အဲ့တော့ပမာအပြည့်ဦးလေးတို့ဒီသူအနာဂတ်ကျမ်းတို့တောထွေရာကျမ်းတို့ဆိုတဲ့ကျမ်းတွေတော့ကြည့်ရင်ဒီခုကိလူသားလူတာမြင်ရအသိဉာဏ်ဆင်ញင်ညာနဲ့လူသားလူပဲလက်မခံနိုင်နေတယ်သဘာဝဓမ္မအချင်းထုံလကလာဖြစ်နေတယ်ဝါဒတွေအများကြီးပါအဲ့ဒီလိုအများကြီးပါနေတဲ့အထက်မှာဒီအစိုးရဆုံးကိစ္စတွေကိုဦးဇင်းတို့ဒီခုကြောက်ဝဲရေးတော်ဘုံတို့မှလည်းထုတ်ပြပြီးသားပဲရှိအဲ့ဓာရီထဲမှာအရေးကြီးဆုံးကိစ္စကဒီလိုအဓိကထပြီးတော့အဲ့ဒီနေပြောတဲ့ကိစ္စနေတယ်အပြူကမူးတယ်သခင်ယေရှုဒီပြဒနာကိုခင်ဗျားတို့ခရိယဓမ္မဆရာများဘာမှငါ့ဘက်ချင်းမရှိဘဲနဲ့ခင်ဗျားတို့ဆုံးပြတ်ကြတာပါအဲ့တော့အဖေမရှိဘဲနဲ့မွေးရတဲ့ကိစ္စဟာမေတော်မာကြီးအတွက်အင်မတန်သိခါရဖြစ်ပါလေဦးဇင်းကဒီခရီးရံတွေကိုအပြစ်ပြောနေတာမဟုတ်ပါဘူးလို့သိသိမှုကြအဖေအဖေမရှိဘဲနဲ့မွေးလို့ဆိုတဲ့စကားဟာဦးဇင်းတို့ဗမာလောကမှာနားထောင်လို့မကောင်းပါဘူးအဲဒါသခင်ယေရှုရဲ့မေတော်မာကြီးမှာအင်မတန်ဂုဏ်သိက္ခာကျတော့ပါပဲဒါကြောင့်အဲ့ဒါကိုဦးဇင်းကဒီခမရတို့ခရိယာများကိုစားတောက်မှညင်တာဒီဒီဝုထုကြောင့်မထွက်ရပါနဲ့ဒီဝုထုကြောင့်ကိုဖြုတ်ပြီးတော့ထားရပါအဲ့ဒီလောက်ဒီပြင်းပြင်းထန်ထန်ဦးဇင်းကဒီပွိုက်မှာဦးဇင်းကတေချာပြုတ်တယ်အဲ့ဒီလိုဟာပြောတဲ့အခါကျတော့ဥရုံတို့ဒီသဘာဝပြည့်လုံနေတယ်ဥရှိမှဘူးဇင်အခက်ခတ်ပြောရင်ပြောရင်ဥရှိဟာဥရင်ပဲပါလားအဲ့တော့ပါလာမှမနဲ့သိလဲဆိုတော့နောက်ညနေခင်းပြီးတဲ့အခါကျတော့သဘာဝပြည့်မိကုံပေးတဲ့အခါသူထက်ပြီးခုတောင်းတွင်းရဆရာတော်ရေဥက္ကဋ္ဌအမိတ်ရှိတဲ့ဓာတ်စင်လာခင်ခြင်းမှုဝိမာန်သားဝိသရဏဆိုတဲ့ reason အတုံးပြူတောင်းမှသွားတာဟာအင်မနာစီလို့ပါတယ်သို့တော့ခရိယာနေရောဗုဒ္ဓဘာသာတရားအကုန်လုံးပေါ်ပြ
哎呀，为嘛那是的？曾经身上的面没洗耶，老干净嘛。阿妈妈要你嘛不？另外叫你娃娃在摸金嘛？哎，没当的，哎，叽叽嘎嘎的，这老喵喵的背在里面嘛，黏黏的的。老张、表张、欧巴背在嘛，这吃个嘛么家呀背的，谁谁黏黏？一千大呀是吧？比送多了啊，来呗，就就可以安的。都打发他问，俺牛的俺牛的明年，俺没有的木，就来留下吧的是来讲。你，要是有钱啊，爱来一下的。奥巴马比亚，莱克姆迪亚，你，爱的老弟。时间对我的不一样，就嘛，就都表过样的，对，哎，没当的，进入天桥，当年下头里表多的路，现在财政部呀，就那话，他老倒嘛把的，哎，那表来看那个，这个，为什么的？那他们也赢了的是吧？为啥多米？多米，哎，那家伙，哎，那哪里的？给送哪里的？还有个送来礼物了，赔礼赔，啊？哎，那的，比那路的没得来不？哎，你不？不是说哎，你不比别人哪路？我这个要嘛，比那路的干的包，干的包来比了，这比了家我们家来不？后来嘛，比那同济的，你我们的来不？呵呵，哎，那出钱了。你要留着嘛，皮包的，比如说这样，我红包我收不着的，搁那这样的嘛，别多了呢，是不是？全部没不要嘛的。哎，你娃娃在摸也叫不，母婴啊啥不着？哎，你母婴啊啥不着？表哥，那都那个留啊，都都没得来。哎，这苦开路的，啊，咱吃的了没去？爸妈现在没屋的，毛巾你看不着的，留了别人还难过。哎，咋没没路？他人家的人家的，我那边摸的黑，我那边摸的黑的，爸妈那屋里屋里，哎，这路的呀，这老庙的路路，我跟你说，不是下的，这古那边的地，车辆把的慢的地，地下多的地，不要累的呢，累的地过来，累了。俺这老谁把文章说，我那边我，我那边我受不了。哎，你路片，哎，路片那边的，我就塞一条。这一股上啊，年底半要给他家了，你来生那一头来看嘛，边上来他家了嘛，这一股上就。哎，你家了都要搞毛呢，不收呢，为了都收下他的，这路费几呢？为了这个。咱们要呢，我们没那屋子上要呢。哎，那是一个的话来讲话，就话来讲讲那屋子啥路。哎，那水面上那边的路，没有讲，偶尔的太远了，几公里，这样那家。没那的话来路啊表，那那比较远没家伙，过老不来往路表，过老路再不下路。你也嘛的，俺们那边比较没走路。哎，这老五爷老弟，都到把他朋友这一波了呗，老弟啊，真厉害，这弟弟也难做一，这个谁先我八路做的，我这个谁家这个的，没那个下路的，你这家的嘛哈，俺老弟哈那把他做不了，哎，你都，老那张呢，这个的家人那那过来了，哎，大家好，啊，过来的，不老实的。你要的搞点好好对吧？这，那里有俺们毛豆子，别没有要。那里老弟，都在在亚洲，不他妈走，你，毛豆干好干热的什么？那里湖南的咋里呀？哎呦，可能俺他妈在亚里嘎达达那比了，后来我那朋友达那没比我不熟嘞，达那比老干部，没老干部。干啥主啊？为啥子拿主啊？
အဲ့ဒါဗုဒ္ဓဘာသာရဟန်းတို့ရဲ့အလုတ်ကဒါပဲလို့ဦးဇင်းစာမှာဆိုထားတာဟုတ်ခန္ဓာဒုရရဲ့ဝိပဿနာဒုရရဲ့ဒီတစ်ခုလို့ဟိုတော့သာသာပြုတာမပါဘူးအဲ့ဒီတော့သူတို့ကဘယ်နဲ့လုပ်လဲဆိုတော့အဲ့ဒီဟာကိုအာကုပြုပြီးတော့အဲ့ဒီဂိဟိဒုရဒါရဆိုတဲ့ခန္ဓာဒုရနဲ့ဝိပဿနာဒုရကိုမလုပ်ဘဲနဲ့သာသနာလိုက်ပြုနေတဲ့ဘုန်းကြီးတွေကလွှင်ကဲဒီကုတ်တော့မဟုတ်ဘူးဘုရားဟောပြခဲ့တာကခန္ဓာဒုရနဲ့ဝိပဿနာဒုရဒီနှစ်ခုကိုသာဖြစ်ရမယ်ဟောပြခဲ့တယ်သူတို့ကလည်းအလွတ်ပြောတာမဟုတ်ဘူးအဲ့ဒါတော့ပင်ရင်းနဲ့ကြင်ထားတော့ဘုရားဘာသာဘုန်းကြီးတွေကလည်းအဲ့ဒီပဲနေတယ်ဒီပါဠိသိကြောက်တော့အလွတ်ရောဆရာတော်ကြီးကမင်းဟာဟုတ်ကလားကွာတည်းကပါဠိတော်တွေတဏှာရပါရင်များဘာမှပါပါဘူးဆရာတော်စိတ်နဲ့ချပါဒီပါဠိမျိုးတပည့်တော်ပါဠိတွေပါရင်အလကားပါဠိဖြစ်မင်းစိတ်ချရလားစိတ်ချရပါလားဗျာတပည့်တော်အကုန်ကြည့်ဘူးပါလေလို့ပြီးဒီကတော့အဲ့တော့ဘုန်းကြီးတွေကဒီပါဠိကြောက်နေတာအဲ့ဒီမှာဦးဇင်းတို့ဝင်ပြောကြမှာသူတို့ဒီပါဠိကိုမဟုတ်မှန်းသိပြီးတော့ပေါ်လာရတာအစတော့ပြန်တရားရာတို့မကြည့်ဘူးလို့လားပါခြင်းပါနေမလားဟဲ့ဆိုပြီးတော့အဲ့ဒီလိုထိတ်ပါဠိရဲ့အသွာလာအဓိပ္ပာယ်ကသူကမစစ်စားဘူးအဲ့ဒါကြောင့်ဒီကိုယ်ရခရိယံဝါဒကုဏ္ဏလုံးကပြောတဲ့အတိုင်းရစ်ချုပ်သွားလည်းပဲပရိသတ်ကိုအင်မတန်ထိခိုက်ဒါလည်းပဲဒီလူတွေကချက်ချင်းဝိုင်းအောင်ကြတယ်အခုပြောပါတော့ဦးကလည်းပဲပြောတာကအခုပြောရင်အခုခရိယံလုပ်လဲနောက်မှပြောရင်နောက်မှလိုက်ပဲဒီတော့ဒီအောင်ကများတို့တိတိကြကြပြောပါဆိုတော့ချင်းလူကြီးတွေကလည်းအဲ့ဒါခေါင်းဆောင်တွေကလည်းဝင်ပြောတယ်ဟုတ်တယ်ကလူတို့တွေပြောမှဖြစ်မှာဒါမှဒီဘုရားဘာသာဘုန်းကြီးတွေကခရိယာနဲ့ရောက်လာတာဆိုတာအင်မတန်ကောင်းလားအဲ့ဒါပြောကြပါပြောရပါတယ်သူဆရာတွေပြောဆရာတွေကလည်းညင့်နေအဲ့ဒါပြောကိုမပြောရဘူးဖြစ်အဲ့ဒါလည်းဦးဇေစင်မိမကဆင်းလာတော့ပြည်ပြို့ကသာသနာ့လူဆရာမကြီးတယောက်ပြီးဒီလူပြာမကြီးပေါ့ကပြားမကြီးသူကကြောလာတတ်တယ်ဥစဉ်လေတဲ့သခင်ယေရှုအပြည့်စလောက်မပြောဘူးသူလည်းကဲတည်းရှင်မဟုတ်ဘူးလားတဲ့အဲဟုတ်တော့ဟုတ်ပါတယ်အမေကြီးရဲ့လို့အဲ့ဒီခင်ဗျားတို့သခင်ယေရှုကကြောက်တူတည်နှာခေါင်းပြားတဲ့လူမကဲဘူးဆိုတော့ကြောက်ပါလေပဲနှာခေါင်းကြောမဟုတ်တော့ပြောရတာပေါ့ဆိုအဲ့လိုသူတို့ကလည်းပဲဒီခရိယတရားဟောဆရာမကြီးတွေကလည်းပဲအဲ့ဒီဟာပဲသူတို့ကလာလာပြီးတောက်ပါလေသခင်ယေရှုမျိုးပါဒါနဲ့နှာခေါင်းပြားနဲ့နှာခေါင်းကျုံပြောလိုက်တော့မှသူတို့ပိတ်သွားအဲ့ဒီလိုဒီဝါဒနဲ့ပတ်သက်ပြီးတော့လူတွေမှာအင်မတန်ဒီအယူဆကွဲပြားကြပါတယ်အဲ့တော့အမျိုးသားချင်းအတူတူဦးဇေကနောက်ပိတ်ဆုံးပြောတာအဲ့ဒါမင်းတို့ခရိယာဖြစ်နေဖို့မင်းတို့ဘုရားဘာသာဖြစ်ဖို့ဒါလုံးကပြောနေတာမဟုတ်ဘူးအမျိုးသားစိတ်ကလေးကမင်းတို့ဖြစ်ပါဘာဘာသာပဲယူယူယူခြင်းနဲ့ဘာသာယူတို့ဗမာပြည်ကဗမာတိုင်းရင်သားဆိုတဲ့ဒီစိတ်ထားလေးကိုမပြောက်အောင်လုပ်ပါဆိုတော့လူတွေကဒီအဲ့ဒီချင်းတော်ထဲမှာတောင်ဘယ်လိုဖြစ်နေလဲခရိယာဖြစ်သွားတဲ့လူကလူဘာဝပြီးတော့ခိုးလူတွေကအပေါင်းပြင်းအောင်မလုပ်ချင်အဲ့လိုဖြစ်တာဓမ္မဆရာတွေကသာလိုက်ပြီးပြီးဟောနေတာချင်းချင်းချင်းကြတော့သူတို့ပေါင်းပြင်းဆက်ဆံရေးမှာတော်တော်လေးအဆင်မပြေမှုတွေရှိတယ်အဲ့ဒါကိုသိလို့ဦးစင်းကသာဘာသာပြောင်းတာနဲ့လူလူချင်းမျိုးတူရံပက်ခဲ့တယ်စိတ်ထဲမကြည်လည်မှုမပြတ်သားမှုမချစ်ခင်မှုတွေမပေါ်ရပါနဲ့ဒါမှသာလေပြုတို့ဗမာပြည်ကတိုင်းရင်းသားတွေအကုန်လုံးတကွေးတဲ့တမွေးတဲ့တတန်တဲ့ဗမာလူမျိုးတွေရဲ့တွေ့တဲ့ရတွေ့တဲ့ကြောင့်လှုပ်လိုက်ပါအဲ့ဒီလိုဟောနေသည်ချင်းတွေကဟိုကဒီဓမ္မဆရာတွေဟောထားတာတွေကတမျိုးစီဖြစ်ဓမ္မဆရာတွေဟောထားတာကသူတို့ကဒီခရိယဖြစ်လိုက်တဲ့ဆိုရင်ပဲလူပြူဖြစ်သွားပြီလို့သူတို့အောက်မေ့လိုက်တာ
ဟုတ်ကလေးပြေမလဲဒီလိုပဲဦးဇုံတို့ရယ်အဲ့ဒီလိုဒီအမျိုးခွဲတဲ့နေရာမှာအင်မတန်ဒီထိရောက်တဲ့ဇော်လုံးတွေပုံပြီးတော့ခရိယာဓမ္မဆရာများကအချင်းချင်းဗုဒ္ဓဘာသာတွေကထွက်လာတဲ့ချင်းတယောက်သုံးဖို့ကရင်တယောက်ကိုအဲ့ဒီဗုဒ္ဓဘာသာတွေရဲ့အပြစ်မြင်အောင်ပြောတယ်အဲ့ဒီလိုဒီဘာသာတရားကိုလိုက်စားပြီးဒီကလာအဲ့ဒီဘာသာဝင်တွေရဲ့စိတ်ကိုထိကပ်နာကျင်စေတတ်တဲ့အဲ့ဒီကိစ္စကိုမလုပ်ကြပါနဲ့ရှောင်ကျင်တာပါတယောက်နဲ့တယောက်ချစ်ခင်ကြပါတယောက်နဲ့တယောက်တဦးနဲ့တဦးမေတ္တာကူးလူဆက်ဆံကြပါအဲ့ဒီတော့မှသာလင်းတို့ဗမာလူမျိုးတိုင်းရင်းသားတွေမှန်သမျှပြည်သားရှင်လားရင်ဆိုတဲ့မင်းတို့ကောင်းကင်ဘုံနှမ်းဆိုဒီဟိုဘက်တမလွန်ဘဝဘက်တက်ပြီးတော့မျိုးနေကြမဟုတ်ဘူးအခုချက်ချင်းလက်ငင်းပဲမင်းတို့ဒိဋ္ဌတွေးကြုံနေရတဲ့ဘဝမှာတင်တိကျမှန်ကန်သောဒုက္ခချမ်းသာကိုခံစားဖို့စံစားဖို့ရအတွေ့လည်းနေဒီမှာရှိအဲဒါအချင်းချင်းဒီဘာထဲမှာခရိယာအိမ်နဲ့ဘုရားဘာသာအိမ်ကုလူဆက်ဆံမှုမရှိဘူးခရိယာကများလာရင်ဘုရားဘာသာအနည်းလူများကိုပြင်းစေခြင်းနဲ့ဖိစီးခြင်းနဲ့နှိပ်ခြင်းတချို့ကလေကြတော့ခရိယာကနှိပ်သွင်းရှိတဲ့ဘုရားဘာသာက190ရှိတယ်ဆိုတော့သူတို့ဘုရားဘာသာတွေကြောက်ပြီးတော့နေရတယ်အဲ့ဒီလိုကိုယ်လူမျိုးအချင်းချင်းမှာတယောက်နဲ့တယောက်ထိတ်လန့်မှုကြောက်ရွံ့မှုမတင်ငါမှုဒီရုံမဖြစ်မှုတွေရှိနေတဲ့ညကာလပါလို့တို့တစ်မျိုးလုံးအတွက်ခြုံကြည့်ရင်အဲ့မတန်ဝမ်းနေကြကောင်းတဲ့အကြောင်းတွေဥစဉ်အောင်ဘာသာရေးနဲ့ပတ်သက်ပြီးတော့မကွဲကြဘူးအကြောင်းတွေသူတို့ဟောအဲ့ဒီလောက်ဒီပြောပြရမယ်ခရိယာကြီးကတော့တော်တော်လေးသဘောပေါက်တယ်အဲ့ဒါသဘောပေါက်တဲ့အတွက်ကြဦးဇင်းတို့ဒီကြောက်ကွင်းရောအဲ့ဒီဝါရပြိုင်ပွဲပြီးတဲ့နောက်သုံးနှစ်ဦးဇင်းကိုလည်းဆက်ပါဆက်ပြီးတရားဟောတယ်အဲ့ဒီအခုတော့ပြန်ပါရှိတယ်ဆိုခရိယာနှစ်အိမ်သုံးအိမ်ရှိအဲ့ဒီဓမ္မဆရာဥရှိအောင်လည်းရှိတယ်အဲ့ဒါသုံးလေးအိမ်မရှိအဲ့ဓမ္မဆရာဥရှိအောင်လည်းဦးဇင်းနဲ့တွေ့ရတယ်။အဲ့တွေ့ရတဲ့အကြောင်းပဲပြောတာပဲ။ခမဓမ္မဆရာကိစ္စကဓမ္မဆရာကိစ္စလုပ်ပါ။အဲ့တော့ကိုချင်းမျိုးသားတွေတွေ့တယ်အောင်ရည်ကြည်အောင်အဲ့ဒါကိုဆောင်ရွက်ပါ။အဲ့တော့ဒီအခုခေတ်ထဲရောက်လာတဲ့အခါကျတော့အဲ့ဒီလိုကိုလူမျိုးနဲ့ကိုတိုင်းရင်းသားတွေတွေ့တဲ့စီပင်မှုကခရုစိုက်ပြီးတော့အထုတ်ပါလို့အဲ့ဒီလိုအဲ့ဒီလိုဒီရတူရသာအောက်တန်းစားကြတယ်လို့ထင်ခံရတယ်ချင်းတရင်အစရှိသောလူမျိုးများရဲ့တွတ်တရာတွတ်တကြောင်းအပိဘူးဟောကြောကြဘူးဦးဇင်းကသူ့တောင်းပါမယ်အဲ့ဒီဟာအတွက်လည်းပတ်သက်ပြီးတော့ဒီလိုဒီပထမဦးဆုံးအရေးကြီးတာကဘုရားသခင်ကိုရောမြတ်ဖန်ဆင်းတယ်ဆိုတဲ့ကဘာဖန်ဆင်းမှုအဲ့ဒီကဘာဖန်ဆင်းမှုကြီးတဲ့အခါကျတော့သူတို့သမ္မာကျမ်းစာထဲမှာအတိအကျရေးထားတယ်ပထမဆုံးကဘာကိုဖန်ဆင်းတဲ့နေ့ဟာခရစ်မပေါ်ခင်၄ကြောင်းနဲ့၄ခုနှစ်ဖန်ဆင်းတယ်အဲ့တော့၄ကြောင်း၄ခုနဲ့ကဖန်ဆင်းတယ်ဆိုရက်ဇကားကိုကြည့်လိုက်တဲ့အခါကျတော့အခုခေတ်မှာဘာတွေတွေ့နေရလဲဆိုအီဂျစ်ပြည်မှာမမ်မီခေါ်တဲ့အယုတ်ကောင်ရောက်ဆင်းနဲ့ဘွားနဲ့လုတ်ပြီးတော့ဒီကူကြီးရဲ့မှာတွင်းပြီးတော့ထားတယ်အဲ့ဒီအယုတ်ကောင်ကြီးတွေကနှစ်ပေါက်5000 8000ဖြစ်တယ်အဲ့တော့နှစ်ပေါက်1000ပေါ်တဲ့ဟာတော့ရှိတယ်အဲ့ဒီတော့ဒီမမှန်တဲ့4000ခုနှစ်ကမှကဘာစားတယ်မမှန်နိုင်ရောက်ကိုစဉ်းစားကြည့်ဘူးအင်္ဂလာရေးကြည့်တဲ့အကြောင်းအဲ့တော့ကြောက်ဆောင်ကြီးနှစ်ပေါင်း3500ကျော်ရှိတဲ့ကြောက်ဆောင်ကြီးအဲ့ဒီလိုကြောက်ဆောင်တွေကလည်းတွေ့တယ်တွေ့တဲ့အခါကျတော့ဘူမိဗေဒဆရာများကသူတို့နေ့စနစ်နဲ့တိုက်တာကြည့်တဲ့အခါမှာနှစ်ပေါင်းကို
ตั้วมองง่ายอ่ะอยู่ตะท่องอยู่สิเดี๋ยวจ้าทําอยู่ตั้วแค่จี้ดิด้วยนี่จ้ะเอ้อล่ะกูท่องเทียนอาเพียงเลยมั้ยถ้าว่าพระอาจารย์กูรู้เหมือนแกดิเล่ดําเล่กูนี่ก็อบายีผ่านเนี่ยเลยสุดาหมอกไหนบูสุดาบ่เลยแล้วนอกที่แค่ก็บาจี้เลยสุดาที่ไม่เสียเลยถ้าว่าพระอาจารย์ผ่านเส้นหมู่ไม่ปิสงบู โซราโกคุกขลุญญะก็ถอดจ้ะเมื่อถอดจ้ะแล้วก็บาฮ้องก็ผ่านเส้นน่ะกบาลิเพิ่นเนี่ยแนวอเมริกาหรือที่ว่ากเนดาหรือตองอเมริกาหรือสุดแล้วไอ้ไอ้ใจจี้นี่อะเย่เนี่ยมาตํามาจ้ะตาเลยไม่ป่าวเอ้าอย่างนี้สิริมุขยาอะเพิ่นถ้าว่าพระองค์นี่ปูถั่วลายอาจารย์อ่ะเลยไปอ้าลุ ที่จะได้ยูขอเนี่ยยะฮูดีหลุนๆเนี่ยด้วยตาเลยตัวก็บ่บ่ล่ะไอ้ยะฮูดีหลุนๆเนี่ยตามมาจ้างๆเนี่ยตัวไปแล้วไต่ขึ้นได้ขาจ้ะรอดีเปเลสไต่ดีมาขึ้นได้จောက်ตองเลยดิจောက်ฉองเลยดิไอ้เราไปดูก็ตุ้ยไอ้ก็บะมาเนี่ยดิอเมริกาได้มาขึ้นได้ดิอินเดียตองตานี้ดิอินเดียมาขึ้นได้ฮิมงดาตองตานี้ดิไอ้อะไรนี่ไม่ป่ะ ไอ้เราเป็นอะไรสมมุติว่าสมมุติแล้วไปดูอะไรเป็นอะไรสมมุติน่ามาชี้เลยเกลีเป็นอะไรคุยไปเอ้าเราไปป่ะที่เรียนเรียนเป็นอะไรก็ว่าตอนนี้สมมุติว่าเราไปสิไปสมมุติว่าเราสุดเลยเอ้าเราเรียนมาป่าเลยด้วยไม่เสียด้วยดีตามมาจ้างจ้าป่ะพยายามกูรู้เนี่ยคือขันเส้นบุ๋มมาไม่ยิ่งสมบูรณ์อะคุกคีเดี๋ยวนี้เชียงนี้ก็สูงนี่จ้าป่ะเอ้ยเอ้าเราจะ ผ่านเส้นบ่ชื่ออย่าจ้ะหลูเบล่ะเปล่าล่ะธรรมะนี่ปากูผ่านเส้นแล้วก้าวเหมือนเนี่ยยีกูผ่านเส้นลงเอ้าแล้วดูอดีตเนี่ยแล้วอุเสยอดีตเมลูล่ะก็ก้าวเหมือนผ่านเส้นเลยสุดแห่งนี้ยีผ่านเส้นน่ะတော့ถ้าบ่าတော့เอ้าก้าวเหมือนผ่านเส้นเลยสุดแห่งนี้ก้าวเหมือนสุดาบ่าเลยละหาเพียง ไอ้นี่ละหาเพียงกูพระอาจารย์ก็บาลาเนี่ยพาเส้นเลยไอ้อะไรแบบนี้ธรรมเสียเนี่ยก็ผีดีรู้ว่าไอ้ดุริยานี่จ้ะรอเยอะเลยไหนโมเนี่ยจะยีกูพาเส้นเอาอยู่เยอะเลยนะจ้ะรอดิไอ้โมอปอว่าอยู่ๆนี้ป้ายๆยีกู ตัวดุ้ยนี่อะไรไอ้มูยี่อะไรอามาเรดิซีจีไอ้เนี่ยบอกมาเยี่ยสิเอ้ยไอ้เอามาเยี่ยสิพระอาจารย์เป็นอะไรมาบ้างเลยเยี่ยเนี่ยเยี่ยเนี่ยข้อใจที่สุดดีที่สุดอเมริกาแล้วเจ้ามีหนูนี่บอกมาสิเนี่ยเยี่ยก็เดชะดูออกมาสิเนี่ยเยี่ยก็เดชะไอ้เราพระอาจารย์เป็นอเมริกาเยี่ยเป็นมือกุ้ยบีโอนี่ก็อะไรซื้อตามมาจังหวะสักกูเลยไหมอาลูกซื้อได้ยังบุกที่บ้านนี้ ขึ้นไหนก็ขึ้นไหนก็เลยซื้อได้จริงจ้ะป่ะไอ้เนี่ยเนื้อกูผ่านเส้นพี่รอดีตัดตัวนี้เนี่ยดมหุเป็ดสีเต็มไปพี่สีอารมณ์เนี่ยอัตตะกูไม่ได้เนื้อกูมาผ่านเส้นกินดีตัดตัวนี้กูยังผ่านเส้น เจ็ดดวงเจ็ดดวงอาลุงเจ็ดสิบตัวดีเต็มไปด้วยสิ่งที่เป็นในตัวดาวในยิมีสมุทรยานีอันนี้เนื้อมาผ่านเส้นผ่านเส้นเลยอันนี้ตัวดีเนื้อเนื้อเบี้ยชูชักผู้ออกซิเจนไนโตรเจนดำเนื้อผู้มาผ่านเส้นเลยเนี่ยที่เต็มไปด้วยดาวที่ผ่านเส้นเลยสุดาฮะ คุกเขี้ยวโลจิสก็เลยปกุริกาเล่มขันจ้าเราเอ้าเจ้านอกที่เสียก็ทาวยาพระยาเป็นปุงสระธรรมะเสียรีอาลุงนี่ก็ว่าครยานุก็พระยาทะคินนี่วิญญาณพระยาผิดเตวิญญาณพระยาผิดเลยสรุปนี่ละกาละพระยานี่ละกาละสรุปปุงปั้นสระบ่มาไม่พอเลยพระยาไอ้ตัวก็มาพระยาละหลุดาพระยาผิดเตตัวตากาละ ปุ่มปั้นตระไม่ใช่หูไอ้เจ้าปุ่มปั้นตระไม่ใช่หูไอ้เจ้าวิญญาณพระสละเป็นลูกช้างไอ้เจ้าวิญญาณเอาแต่แต่พิจารณาเลย
သမာကျမ်းစာမှာပါတယ်အတိအလင်းပါအဲ့တော့ဝိညာဉ်ဘုရားဟုတ်မဟုတ်ကိုလိုက်စစ်တော့အဲ့ဒီသမာကျမ်းစာထဲမှာကိုပဲပါဘုရားရှင်ကိုတော့များမြင်မှုတဲ့လူတွေရှိတယ်သမာကျမ်းစာမှာ900လောက်300လောက်ပါတယ်ဘုရားသခင်ကိုကိုယ်တိုင်တွေ့တယ်အဲ့မောရှိလို့ဆိုတာသေချာတွေ့အဲ့ဒီတချို့တော့နဘာချတယ်လို့ရှိသေးတယ်လောတာအဲ့နဘာချတယ်လို့နောက်ဆုံးပြည်ဒီခါဘဖရားမနိုင်ဘူးမနိုင်လို့လဲမိုးရဲလင်းနေနေပြီမိုးလင်းနေမိုးလင်းလာလေသူ့မြင်တော့မယ်ဆိုတာကိုသိတဲ့အတွက်ဘုရားသခင်ကသူ့ကိုမလွတ်လွတ်သွားလွတ်သွားဆိုတာမလွတ်ထားရင်သူလက်သီးနဲ့ထိုးတယ်လက်သီးနဲ့ထိုးတဲ့အတွက်အဲ့ဒီလောတာပေါင်းကျူတော့အဲ့ဒီတော့ဝိညာဉ်ဘုရားမှာဘယ်လက်သီးကရလက်သီးဘုရားရအဲ့ဒါလည်းပဲစဉ်းစားဆင်ခြင်မှုဖြစ်တဲ့အကြောင်းကိုဒီလက်သီးနဲ့ထုတ်လိုက်လို့ပေါင်ပြို့သွားတယ်ဆိုရင်ထာဝရဘုရားရခင်ဝိညာဉ်ဘုရားရဲ့လက်သီးကိုစဉ်းစားလို့ဖြစ်တဲ့အကြောင်းကိုအဲ့ဒီဒီမကာရီဘူးဣဗရာဟင်ဆိုတဲ့လူကလည်းဘုရားသခင်နဲ့သေချာတွေ့မှုရဲ့အဲ့ဒါဣဗရာဟင်ရဲ့ဘုရားသခင်ကိုတော့ညစာတော်စသွားတယ်မောရှိကြတော့ထာဝရဘုရားသခင်နဲ့အမြဲတမ်းလို့တွေ့ဆုံပြီးစကားပြောတယ်။အဲဒီမောရှိ။အဲဒါမုန်းစစ်ခေါ်တယ်။ဒီကနာဝိညာဉ်သက်သက်ဖြစ်လို့ပုံသဏ္ဍာန်မရှိတဲ့ဘုရားဟာ။တမင်ပြောတာဘာကြောင့်လဲဆိုတော့ဒီ Revelation ခေါ်တဲ့ဗျာဒိတ်ကျမ်းမှာထာဝရဘုရားသခင်ပုံသဏ္ဍာန်ကိုသိသိချာချာပေါ်ပြထားတယ်။အဲဒီသိသိချာချာပေါ်ပြထားတဲ့လက်ကကြီးမဲ့ဆိုရင်အခန်းတိအပိုက်ဆယ်လေးဆန်းကဆက်ထောက်လို့ပြထာဝရဘုရားကြီးပုံသဏ္ဍာန်ကိုအသေးချာပေါ်ပြတာအဲ့ဒီအခန်းကအပိုက်6မှာလည်းပါအဲ့ဒီကြားရဆိုရင်ထာဝရဘုရားရဲ့ပုံသဏ္ဍာန်ဟာခေါင်းမိုးကနှင်းငယ်လို့ဖြူရပင်ဖြူနေတယ်တော်တော်ဟိုဓမ္မရိတိကုပိသနာအတင်းဥဒ္ဓါကြီးခေါင်းမိုးနှင်းငယ်လို့ဖြူမျက်လုံးကမီးရောင်စက်လို့တောက်ပါ යි မျက်လုံးကရဲပြီးတော့ကလည်းမီးကြီးဖုတ်ထားတဲ့ပွန်လုံးကြီးများလို့ရဲတယ်ခြေတော့ကမီးရဲရဲဖုတ်ပြီးတော့ထားတဲ့ကြီးဝါနဲ့တူတယ်ညာဘက်ကကြေခွန်လုံးကိုကင်ထားတယ်ဗဇတ်မှာနှစ်ဖက်သွားရှည်တော့ဒိုင်းတစီကြီးနှစ်ချောင်းဖွင့်နေတစ်ဖက်တစ်ချောင်းအဲတစ်ဖက်တစ်ချောင်းဒေရှိကြီးတို့ချောက်ထွက်နေတယ်။နောက်ပြီးတော့ဥဂျိုကခွန်လုံးခွန်ချောက်ကြီး။အဲ့တော့မျက်လုံးကခွန်လုံးကြီးတယ်။ဥဂျိုပေါက်ကြည့်တယ်မျက်လုံးခွန်လုံး။ဒါမျက်လုံးဟာတော့ဥဂျိုဟိန်ဝါရမှာတော့ပါရှိတယ်။မျက်လုံးသုံးလုံးနဲ့ယူရှိတယ်။မာရီဝါလိုပါလို့ဆိုတာဒီဗဂရိမျက်စိကနှလုံးပါလေ။ဒီအလယ်ကောင်ကတစ်လုံးပါတယ်။တော့ဒီဒီမျက်လုံးကိုတစ်သက်လုံးတစ်ခါမှဖွင့်မသွားရဘူး။ပူရာကြမှာဘာလို့လဲဒီမျိုးလုံးဖွင့်ရရင်ကဘာကြီးပြကြတော့အဲ့တော့ထာဝရဘုရားမှာတော့ဒီမျိုးလုံးကခုနှစ်လုံးရှိတယ်အဲ့တော့သူရတခုဓာတိကတော့ကြားလာတဲ့မှာမပါဘူးဘယ်လောက်ထာဝရရဲ့ပုံမှာခုနေ့ညအဲ့တော့ဦးဇေကထည့်ပြောတာကဒါနောက်ဆုံးပြီးထည့်ပြောတယ်ခုနေ့ညအဲ့ဒီလူကြီးဓာကြီးနှချောင်းကအစွဲကြီးလို့ထွက်ပြီးတော့ဓာကြီးနှချောင်းကထွက်လို့ဇဝင်ကဖြူမျက်လုံးကနင်းနေရဲ့ကြီးအယောင်တလဲလဲနဲ့ခြေထောက်ကလည်းပဲမိလေလောင်ထားတယ်တကယ်လဲကြီးွားကြီးကြီးွားခြေထောက်ကြီးနဲ့မျက်လုံးကခုနှစ်လုံးနဲ့အဲ့ဒီလူလာရင်ဘာကြည့်ဝင်မလဲအဲ့တော့ဘုရားသခင်ဘယ်မှနေတယ်လို့မရှိဘူးလောဘဓမ္မရဲ့ပထမရဲ့အစပြီးတော့ကြီးလိုက်တဲ့အခါကျဝိညာဉ်ဘုရားဆိုတော့ကသူဘယ်နေရာနေမလဲအဲ့တော့ဝိညာဉ်ကဘာမရှိရအဲ့ဒီဘာမရှိတာဘယ်မှာနေလို့မှမရဘူးဘုမားပြဝိညာဉ်ချောင်းမြို့လာတယ်ဆိုကြပါလေမျက်စိနဲ့ပတ်သက်ပြီးတော့မျက်စိဝိညာဉ်ဟုတ်လားအဲ့ဒီမျက်စိဝိညာဉ်ဟာဘာကိုမှီမှုဖြစ်တယ်လဲဆိုတော့ဒီမျက်စိရဲ့ဟိုဘက်ကယူပဆိုတဲ့အဆင်းရဲ့အဲ့ဒီတစ်ခုကိုအမှီမှုပြီးတော့ပေါ်လာတဲ့သဘောဝဓမ္မလေးအဲ့ဒါရုပ်နေရာရှားနေတယ်မလို့သူကမှီပြုတ်တဲ့နေရာရှိရ
အဲ့ရဒီထာဝရဘုရားသခင်ဘယ်မှာရှိသလဲဆိုတော့ဥပ္ပစာအုပ်တွေထဲမှာအင်မတန်ဒီလိုက်ရှာတဲ့အခါကျတော့ Astronomy and the Bible ဆိုတော့ဟိုအမေရိကန်က Mr. Lucas ဆိုတဲ့ကြီးအဲ့ဒီလူကြီးရဲ့ကျမ်းစာထဲမှာဥရင်သွားတွေ့သူဘယ်မှာနေလဲလို့ဆိုတော့ဒီနောက်ဖက်ကောင်းငယ်မှာခொနည်းကျေပြောင်းအမိရဲ့ဆောင်ဆိုတဲ့အဲ့ဒီထိတ်ကလေးလုံးအဲ့ဒီလေးလုံးအဲ့ဒီလေးလုံးအလယ်မှာဘုရားသခင်နေတဲ့နေရာသူကြားပါလို့ရေးလဲဆိုတော့ကဘာကြီးကိုဖန်ဆင်းတဲ့ဖန်ဆင်းရှင်ဟာကဘာရဲ့ကောင်းငင်မြင်မှာအလှပဆုံးကျေရီအများဆုံးတွေ့ရတယ်အဲ့ဒီ90ကျေလောက်အလယ်ကရှိကောင်းကလေးလုံးရှိတယ်အဲ့ဒီလေလုံးအလဲမှာတို့တို့ဒီကနေကြီးတော့ဒီဗလာမျက်စိနဲ့ကြီးလို့မမြင်ဘူးမှန်ပြောင်းလာမှလည်းကြီးတဲ့ခါကျတော့ကောင်းကင်မှာအင်မလန်ဆန်းကျေတဲ့ကျေတွေအဲ့ဒီဘက်မှာရှိတယ်ဒါကြောင့်အဲ့ဒီနေရာဟာဘုရားသခင်ရဲ့နေရာပါပဲလို့အဲ့ဒီလူကကြီးဟာအဲ့တော့ခုရတိဘုရားသခင်မှာတည်တည်ကြကြနေရာဌာနတော့မရှိသေးအဲ့ဒါကြောင့်ဦးမေမေအခြေအနေမှာပဲရှိနေရတယ်လို့အဲ့ဒီသင်ပြပြီးတော့အဲ့ဒီနေရာလေးကိုလည်းပဲဓမ္မဆရာများကပြုကြပြီးတော့လက်ညှိုးထိုးပြကြသမှာ။နံပါတ်5ကထာဝရဘုရားရဲ့သဘောထားဖြစ်တယ်။အဲ့တော့ထာဝရဘုရားဟာဘာလုပ်လဲ။သူ့ရဲ့သဘောထားကိုသိရ။အဲ့တော့ထာဝရဘုရားဟာသူ့ကိုယ်တိုင်ပြောလို့ရတယ်ဇာတိငါဒီမြူစုတတ်တော်ဖရာစီထာဝရကိုယ်တိုင်ကတရားဟောရကြအခန်းလေးအပိုက်24နိုင်အတိလင်းတို့ငါဒီမြူစုတတ်တော်ဖရာစီအချားဖရာတွေကိုလည်းမကြည်ညိုရနဲ့လို့ငါကအတိအလင်းပြောခဲ့ယေရှုဝါရဲ့တရားအခြားသောဖရာတွေကိုထုတ်ခတ်ခဲ့ကိုတရားမှန်ရင်ညှဉ်းဖို့မရှိလာလို့ကြည့်ဟူ၍စမ်းသပ်ကြည့်လို့ဆိုနိုင်ရအောင်ခိုင်လုံလို့ဒုတိယကာလကမရှိတဲ့တွေ့အဲ့ဒါတွေကိုဒီအခြားဖရာတို့ဒီတရားကိုမယုံကြည်နဲ့တတ်မြင်ခြင်းဖြစ်ပါတယ်နောက်တော့ထာဝရဖရာရဲ့အခြေစားရကြအဲ့ဒီအစ်စ်သားကြီးကတော့ဘာမှပြောပြရမလို့တော့ပါဘူးကဘာဦးကြအခန်း38မှာလူကို6ကြည့်ပြီလို့လူပေါင်း9000ကျော်တက်တယ်ဘုရားသခင်ကဒီနဝေတို့လူစုကိုတင်ဖို့ကဘာရည်ကြီးတဲ့အခါမှာအဲ့ဒီတော့မှလူက3ယောက်လူမက3ယောက်ဒီပြင်တရိစ္ဆာန်အကောင်တွေကအဖို့အမတစုံကြီးအဲ့ဒီလိုတင်တဲ့လူကိုလုတ်တဲ့အခါမှာသွားပြီးတော့6ကြည့်ပြီလို့လူပေါင်း9000ကျော်သွားတယ်အဲ့ဒါပဲနေ့တော့ထွက်ရကြအခန်းနေ့အပိုက်24မပါပါအဲ့ဒါလူတော်များအရာထောင်မှုဝါဒနဲ့ပတ်သက်ပြီးတော့စိတ်ကြပြီဖေးထားရဖျားတွေကပြင်းပြီးသေးရှာရအနာဂတိကျမ်း33အပိုက်30ဒီ35 36နဲ့မှကြည်ပါမိတ်ဆွေတို့ထားဝရဘုရားကြီးဒေါသကြီးရောက်ဒီအများကြီးတွေ့ရပါလိမ့်အပြည့်စုံသူတွေကိုမခဲ့ဘူးလေထားဝရကကျင့်သေးတာတွေလည်းအင်မတန်အသက်ရကြကောင်းပါလေပြောတရားဟောရကျမ်းအခန်း28ကိုဖတ်ကြည့်ကြပါဦးစင်းကတော့အချိန်ကြီးလို့ဟောမပြပါရစေနဲ့ထားဝရဘုရားကသဘောထားသိနေဖို့စိတ်ထားအောင်တန်းကြဖို့လို့မာလရှိအနာဂတ်ကြံအခက်နှစ်မှာပေါ်ပြထားပါလိမ့်အဲ့ဒီကျမ်းစာတွေကိုမိတ်ဆွေဓမ္မဆရာများသိသိချာချာပြန်ပြီးကြည့်ရတုံးသာဆင်ញင်ရမယ်ဆိုရင်ဒီချက်တွေကိုအတိအလင်းမောက်ချာမှားနေရကိုသိရပါလိမ့်မယ်အဲ့တော့လောကမှာရှိတဲ့လူရတွေလူစွတ်တွေဒုက္ခိတတွေကိုဘယ်သူဖန်ဆင်းကြလဲမကောင်းတွေကိုပြီးပဲခံနေတယ်ဒါတွေမကောင်းဘူးမိစေရဲ့ထာဝရဘုရားဟာနှာခေါင်းပြားတယ်လူခြေကျိုးတယ်လူ
let you do it. Who was the guy of Mahanu? And I didn't account for it. You buy a new bandit. I didn't do it. But that I did not have Yazoo Bafi, Yazoo Gonfi, Panitada. I didn't meet a mego. Korean Damasian and the war. Korean war with Yunji and Yazia, Burma, Korean China Sati. Baby Kaya, Bia, Baby Kaya, Mamangala, Lekan Nayo, Pazilu, Nakongari, Payaki, Munga, Sula, Sula Java, Sulu Java. I know Korean war, Nakongchun, Lunai. อภูตาผิดแต่จังเทชะละบาเนี่ยแล้วเมมากินเช่นตัวทาวยากูวันนี้เวเมลุพญาก็ตื้อๆดวงจาอภิรุดวงจาเลยสึกว่านักข้องยาลูกเออถ้าอย่างพญาสื่อว่าพม่ากินเช่นตัวคริยาอายุวาระไม่อยู่มีนักข้องชวนเอาอะยินซุอ้าถุจาบาลูกอุเซนต้องมึงเลยนะนำมา 6 กา พญาก็ผิดไปแล้วครูมาต้องผู้สุขนี่ทะเลนี่ดีขอล่ะบ่พ่อก็มีเหรอเอ้ยป้าเหรอเอ้ยตาชินโลกนี่ดาต้องผู้สุขพญาลูกตะมาลูกปัญญาเลยต้องผู้สุขพญาฮะเออต้องผู้สุขพญาเลยล่ะดิเบลอด้วยจริงๆมามุต้องผู้สุขพญาก็ต้องผู้นี่ก็นี่ก็นี่ก็ ต้องดูบ้างเอาสิเนี่ยเปียยะเลยอะแล้วนี่ก็ลงบ้างมาเปียยะเลยสุดเนี่ยมามุบ่นี่ก็ลงมาเนี่ยก้องยาไอ้ล่ะเจ้านี่ต้องดูสุขพญาสุดาพญาก็ผิดเปียยะคือว่าตะเคียนชื่อสุดาดิมุราพญาแล้วพญาเป็นพญาด้วย อาจารย์พุทธะโกยมาพระฮะลูกว่าผิดพระฮะอารมณ์นี้ธรรมเสียญาณก็เปล่าสอดอะแล้วเปล่าได้ตั้งแต่หุบบาเลยลูกว่าผิดพระฮะอารมณ์อุเซนโกยงะหุบคํามาอุเซนน่ะหมอพุทธบาราได้ก็หุบคํามาเลยมั้ยโกยแล้วพระฮะผิดอ่ะอจุอจุศีลน่ะฮะอจองจอง ไอ้เจ้าพญาอาจารย์เนี่ยพญาสุดาอาจารย์เนี่ยอยู่ไม่ถูกพญาที่พญาอาจารย์บ้ามาไม่ใช่เว้ยพญากูผิดไอ้เจ้าพุทธพญาก็တော့ว่าหลุดได้สิริกะนี่ดูแล้วพญาผิดผู้อะตุบารมีธรรมตํารารีบารมีอสาวุนี่เนี่ยญาติมาจะบวชได้บวชได้สักขะสักขะอาทุ ที่นี้เนี่ยด้วยพระอภิเษกเยอะแล้วก็อุมาไปได้ที่มูลาราเจ้าแล้วไม่ได้รู้อะไรราเจ้าแล้วไม่ได้รู้อัครราเจ้าแล้วไม่ได้รู้ก็เลยเรียกมาพูดสุดแล้วรู้จักว่าเอมีอ๋องนี่คือมามาน่ะมานายอันนี้รู้เว้ยพระอภิเษกนี่แหละพระอภิเษกอยู่ที่ไม่ใช่หรอก ไอ้พระญาติเสด็จพระญาติมามุไอ้อเมียจงผิดละลูกว่านี่ด้วยพระญาติอ่ะนามาชูช้าได้คงบ่แม้ไอ้ลูกว่านี่ด้วยอนุญาตให้ในမျိုးโอวนดาวอี้บายบิงาชินบิงเอ้าล่ะลูกว่าผิดละไอ้พระญาติแม้ได้ได้บ่ လူကသင်္ဘေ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 တွေတော့ရဲအဲ့ဒါဘုရားအဖြစ်ကြောက်ရောက်နေပြီအခုကငိုးရတဲ့ကဇာတိအပြင်ဘုရားဆိုတာဟာမရှိနိုင်ဘူးစိတ်ကူးမြတာဖြစ်တဲ့အကြောင်းကိုအားလို့ပြိဿာညာဒီကဘောကြောက်နောက်ဆုံးကသုံးကုန်မှုတစုဘုရားဓမ္မဆရာတယောက်ကပါရှင်သောဝိညာဉ်တော်ရဲ့ ว่าเราเนี่ยขมิ้นเราเนี่ยไอ้ที่ต้องดูบ้างล่ะฮะเครื่องวาระไอ้อสีนี่ต้องดูสู่พระวาระဖြစ်ပါดี
အဲ့တော့ခမည်းတော်ဆိုလာကထာဝရလာတော်ဆိုလာကယေရှုကြီးထာဝရနဲ့ယေရှုကြီးဒီအတူဒီပါပဲတခုပဲပါပဲမတူတဲ့အကြောင်းကိုဥစ္စာပြောပြဘုရားဖော်ဖရားတော်နဲ့ဖော်ဖရားနဲ့သွားတော်ဘုရားဟာအတူတူပဲအဲ့တော့တရားဟောတဲ့နေရာမှာတော့ဦးနဲ့သူဆိုင်ညီပဲဖမ်းပေါက်ဖြစ်အဲ့တော့ဘုရားဖော်ဖရားကဘာတွေဟောခဲ့လဲဓမ္မတော်ဓမ္မဟောကြားမှာပြောပြီးလို့လက်စားချေဖို့ revenge နေလုံးတော်ဖော်ဖရားမင်းဟောနောက်ကလုံးပြပါအဲ့တော့လက်ဆက်ရှိရမယ်မင်းသွားတစ်ချောင်းသူသူသွားတစ်ချောင်းမထုအဲ့ဒါဘုရားသခင်ရဲ့ပြညာတော်ဆယ်ပါအဲ့တော့သွားတော့ရတော့ဘာနဲ့ဖြစ်သွားတော့ရတော့ဒါတွေအကုန်လုံးခွင့်ပေးရမေတ္တာတရားနဲ့ဟောလာမျက်လုံးလုံးဖောက်ဖို့ရှိရင်နောက်တလုံးဖောက်ဖို့သတ်ဖို့အဲ့ဒီလိုလက်ဆက်ခြေဝါဒကိုဖဖရားကဟောခဲ့လို့လည်းပဲသွားဖရားလက်ထရောက်တဲ့ခါအဲ့ဒီလက်စားရှိဝါဒကိုတတ်ခဲ့တယ်အဲ့ဒီလိုလက်စားရှိဝါဒကိုသွားတော့ယေရှုကတတ်ခဲ့တယ်ဘာကြောင့်လဲဒါပေမဲ့လို့သခင်ယေရှုကိုယ်တိုင်ကြောင့်သတ္တဝါများကိုပြင်ပြင်ရရတယ်လို့ပြောပြီးမယ်လို့တကယ်စင်းလေးလိုက်ကြည့်တဲ့အခါကျတော့သူကဘာပြောလဲ။ပြောင်းလို့နေရောဣသရေလအမျိုးသားသုံးများထံသို့သွားလင်သူတို့ကကြတော့အခြားရှမာရိလူမျိုးများရှိရာသို့မသွားကြလေနဲ့။ဓမ္မတော်ကြီးတစ်ကြိမ်တစ်ပတ်ကိုသာသနာ့ကိုဆွေလွတ်တဲ့အခါမှာဣသရေလခေါ်တဲ့ဂျူးလူမျိုးများရှိရတော့ဝါပြီဟောရမယ်ပြောရမယ်ကေတင်ရမယ်ဂျူးလူမျိုးမဟုတ်တဲ့အခြားလူမျိုးတွေအတွက်မင်းတို့ဝါပြီးတော့တရားမဟုတ်ကြနဲ့လို့အဲ့ဒီလိုဒီသာသနာပြုရေးမှာပဲရှင်မသက်ခရစ်ဝင်ကြအခန်းနှလုံးမှာအခန်း30အပိုက်5မှာအတိအလင်းဖော်ပြထားတဲ့အတွေ့အားလုံးတို့လူသားသတ္တဝါတွေအတွက်မဟုတ်ကြောင်းဖြေရှားပါသည်အရေးကြီးရကမြည်သိဝါဒမြည်သိဘာသာမဆိုကိုကျိုးအတွက်ပြုလုပ်ခြင်းလို့မဟုတ်လောကသားအားလုံးအတွက်အားလုံးအကျိုးအတွက်ပြုလုပ်ဆောင်ရွက်ခြင်းဆိုတဲ့ဒီနှစ်ခုကိုမှတ်တင်ပြီးတော့ကြည့်ရရင်ဘာသာတရားတွေရဲ့မှန်ကြီးနဲ့ဘာသာတရားတို့ရဲ့ရည်ရွယ်ချက်ဟာမှန်မမှန်ကိုလူတိုင်းလူတိုင်းသိမြင်နိုင်ရသည့်သစ္စာကြောင့်အာလုံးရဲ့ဘာသာရေးဆိုင်ရာတရားများကိုသိရခြားရနားထောင်ပြီးစဉ်စဉ်စားစားယုံကြည်ချက်ရရှိအောင်မိမိကိုယ်ပိုင်ညာဖြင့်ဆုံးသတ်ဖို့ရဖို့အကြောင်းကိုဒီကနေ့တောင်းပန်ပြီးတော့ဒီနေရာတွင်ဆုံးသတ်လိုက်ပါ